အားလုံးပဲမင်္ဂလာပါရှင်။ကျွန်မဒီနေ့ဖတ်ပြပေးမယ့်ဝတ္ထုတူကတော့ဆရာလှစဝင်းမြန်မာဘာသာပြန်ထားတဲ့ Jeffrey Archer ရဲ့အာနာသိမ့်ဝဲဆိုတဲ့ဝတ္ထုလိုပဲဖြစ်ပါတယ်။နားဆင်ကြည့်ကြပါရှင်။အာနာသိမ့်ဝဲအပြာနှင့်ငွေရောင်ရောဆက်ပြီးအမီးပိုင်းတွင်ပီဟုရေးထိုးထားသည့် Boeing 707လေယာဉ်ကြီးသည် Lagos နိုင်ငံတကာလေဆိပ်လေယာဉ်ပြေးလမ်းပေါ်သို့ဆင်းသက်လာသည်။တချိန်တည်းမှာပင်အမဲရောင်မစီတီကား6စီးသည်လေရင်ကြီးဘေးဘက်သို့မောင်းဝင်လာပြီးညီညီညာညာရလိုက်ကြသည်မှာမိချောင်းကြီးတကောင်ကုန်းပေါ်တက်ခွာနေသလိုထင်ရသည်ချွေများဆူရွှဲနေသောတူညီဝတ်စုံဝတ်ထားသောရင်မောင်း6ယောက်ထွက်လာပြီးကားဘေးတွင်သတိအနေထားရလိုက်ကြသည်ရှေ့ဆုံးမှရပ်ထားသည့်ကားမှဒရိုင်ဘာသည်သူ့ကားနောက်ခံတကားကိုဆွဲဖွင့်လိုက်ရာဗဟိုအဆောင်တပ်ဖွဲ့ဗိုလ်မှူးကြီးအာစမန်ထွက်လာသည်ထို့နောက်လေရင်ဝန်ထမ်း4ဦးမှကမန်းကနန်းတွန်းယူလာသောခရီးသည်များဆင်းသည့်လေရင်လှေကားစီခတ်တွတ်တွတ်လျှောက်သွားသည်လေရင်ရှေ့ပိုင်းတကားပွင့်ထွက်လာသည့်ဖြင့်ဗိုလ်မှူးကြီးအာစမန်အထဲသို့လှမ်းကြည့်သည်အတွင်ပိုင်းသည်မှောင်တောင်တောင်ရှိနေတော်လဲအပြာရောင်ဝတ်စုံဝတ်ထားသည့်တွယ်တွယ်ချောချောလေရင်မဲလေးတို့ကိုတွေ့ရပြီးသူမ၏အပေါ်အင်းကြီးဂျက်ကက်ကော်လာတွင်ပီတစိတ်ကြီးတပ်ဆင်ထားသည်လေရင်မဲလေးကအတွင်ပိုင်းကိုလှည့်ပြီးကောင်းကောင်းအယူသည်ပေးနေသည်ကိုတွေ့ရသည်စက္ကန့်ပိုင်းအကြာအဝတ်စားတည်တည်တတဝတ်ဆင်ထားသောအရက်ရှိရှိမျိုးမောင်မောင်မျက်လုံးအစုံနှင့်ထူထဲနှက်မှောင်သောသပင်ပိုင်ရှင်လူကြီးတူလေရင်တကားဝတွင်ပေါ်လာသည်တကူးတကလှုပ်ထားစရာမလိုပါဘဲတက်တောင့်တက်တာဖြစ်နေသည့်သူ့အသွင်ပြင်ကိုအကယ်၍မိမိကိုယ်တိုင်စူးစမ်းပြီးတန်းကြွယ်တစ်ထည်ဖြစ်လာသူများသာမြင်မိပါကထိုပုံစံမျိုးပိုင်ဆိုင်ရန်ငွေပုံပေး၍ရယူခြင်းကြလိမ့်မည်ဘိုမူဂျီအာစမန်ဒီအီကွာဒိုဖရန်စစ္စကိုဆီလ်ဗီးယားအမည်ရှိပရင်တီကိုစီဝိုင်းအင်ပါရာကြီး၏အကြီးအကဲအနှီးပုပ်ကိုကြီးကိုအလေးပြုနှုတ်ဆက်လိုက်သည်ဒီဆီလ်ဗီးယားသည်လေအေးပိစက်ကြောင့်အေးစိန်နေသည့်သူ့လေရင်ထဲမှမိတောက်နေသည်ဟုထင်ရလောက်အောင်ချစ်ချစ်တောက်ပူနေသည့်နိုင်ဂျီးရီးယားနေပူချိန်ထဲသို့တိုးဝင်လာတော်လဲသူ့မျက်နှာတွင်မတက်မတာအရေးအယောင်စိုးစင်းမှမတွေ့ရအရန်နှင်းမြင့်ခန်းညာထဲဝါလာသည့်ဘရာဇီးလူကြီးနှင့်သူ့ကိုရေးအရာရှိကိုရပ်ထားသောမာစီရီရှိယာတို့ဘူမှုကြီးကဥဆောင်ခေါ်လာသည်ထိုခါမှလေရင်မော်တွင်သူနှင့်အတူလိုက်ပါလာသောဘရန်ဒီကိုအမှုတံများသည်လေရင်နောက်တကားမှဆင်းကာအခြားမာစီရီကားများပေါ်သို့အပြည့်အလွှာတက်ကြသည်တကြက်ကြီးအစင်ရှိရင်မောင်းသည်ကားနောက်ခံတကားကိုဆွဲဖွင့်ပေးရင်အလေးပြုလိုက်သည်သို့သောအီကွာဒိုဖရန်စစ္စကိုဒီဆီလ်ဗီးယားမျက်နှာတွင်အတိမတ်ပြုသည့်အရေးအယောင်မတွေ့ရ။တက်ချက်ကြီးမှာကြောက်စိတ်ကိုဖုံးကွယ်ထားသည့်အနေဖြင့်ကြီးမားဖြူဖွေးလာသောသူ့သွားများပေါ်အောင်ပြုံးပြပြီး Lagos မြို့ကကြိုဆိုပါရယ်လူချင်းမင်းနိုင်ဂျီးရီးယားမှာရှိနေတော့သဘောတူညီချက်ကြီးကြီးမားမားရပါစေလို့ဆုတောင်းပေးပါရယ်ခင်ဗျာ။အီကွာဒိုမြို့တော်မှာပြန်ပြောခြင်းမရှိဘဲကားနောက်ခံတဲ့သူဝင်ထိုင်သည်။နောက်သူနှင့်မလန်းမကန့်ရှိအကောက်ခွန်အရာရှိကြီးများ၏စစ်စေးရေးခံရန်ပူပြင်းသောနေရာအောက်တွင်စိတ်ရှည်ရှည်တန်းစီစောင့်နေကြသည့်ဗြိတိရှလေကြောင်းလေယာဉ်ပေါ်မှဆင်းလာသောခရီးသည်များဘက်သို့တစ်ချက်ကြည့်လိုက်သည်ရေမောင်းသည်နံပါတ်၁ဂီယာကိုညံ့ညောစွာထိုးလိုက်ပြီးကားကိုအသာအယာလှိမ့်ထွက်လာသည်ရေမောင်းတစ်ချက်ကြည့်ပြီးတွင်လိုက်ပါလာသည့်ဗိုလ်မှူးကြီးအာစမန်မှသူ၏ဘရာဇီးဧည့်သည်တော်ကြီးသည်ထွေရလေးပါစကားများပြောဆိုလိုသူမဟုတ်ကြောင်းချက်ချင်းရိတ်စားမိသည်ဧည့်သည်တော်ကြီးပေးမှကိုရီးအတွင်းဝင်ပစတ်လှုပ်သည်ကိုပင်မတွေ့ရထိုအနေထားများနှင့်ကျင့်သားရနေပြီဖြစ်တော်ဘုံမှုကြီးသည်တလန်းလုံးငြိမ်သက်စွာလိုက်ပါလာခဲ့သည်အီကွာရိုဖရန်စစ္စကိုဒီဆေဗီယာသည်ရီယိုဒီဂျနီယိုမြောက်ပိုင်းမိုင်တရာခန့်အကွာရှိသည့်ရီဘက်တီရွာလေးတွင်မွေးဖွားခဲ့သည်သူသည်ဘရာဇီးတွင်အချမ်းသာဆုံးပိုင်ဆိုင်မှုနှစ်ခုထဲမှတစ်ခုကိုအမွေဆက်ခံခွင့်ရရှိခဲ့သည်ဆွစ်ဇာလန်ရှိအလုပ်ပညာသင်ကျောင်းတွင်တက်ရောက်သင်ယူပြီးနောက်လော့စ်အိန်ဂျလိစ်ရှိကယ်လီဖိုးနီးယားတက္ကသိုလ်တွင်ပညာစီပူခဲ့သည်ထို့နောက်မှတစ်ဆင့်ဟာဗတ်စီးပွားရေးတက္ကသိုလ်တက်ခဲ့ပြီးပညာရေးကိုအဆုံးသတ်လိုက်သည်ဟာဗတ်တွင်ပညာဆုံးသည့်နှစ်ဘရာဇီးသို့ပြန်လာပြီးသူ့မိသားစုပိုင်မီနာစ်ဂျီရှိုင်းရှိမိုင်းလုပ်ငန်းတွင်အလေအလတ်အဆင့်ရှိရာထူးတစ်ခုကိုဝင်ရောက်လုပ်ကင်ခဲ့သည်သို့သောဖခင်ဖြစ်သူထင်ထားသည့်ထက်ပင်ထိတ်ဆုံးသို့လှင်မြန်စွာ
လှမ်းတက်နိုင်ခဲ့ကဖခင်လိုမဟုတ်ဘဲအသက်29နှစ်တွင်ဖခင်ဤအရင်နှီးဆုံးမိတ်ဆွေတဦး၏သမီးနှင့်လက်ထပ်သည်နောက်12နှစ်အကြာဖခင်တည်ဆုံသွားပြီးနောက်အီကွာဒိုသည်ပရင်တီကိုအင်ပါယာကိုဆက်ခံသည်သူဖခင်သည်သား9ဦးပေါ်ထွန်းခဲ့ပြီးဒုတိယသားအယ်ဖရီဒိုသည်ဘဏ်လုပ်ငန်းဂျာအိုသည်သင်္ဘောလုပ်ငန်းကာလို့စ်သည်စောက်လုပ်ရေးမာနိုးသည်စားသောက်ကုန်လုပ်ငန်း ဂျေမီကမိသားစုပိုင်းသတင်းစာလုပ်ငန်းနဲ့အငယ်ဆုံးသားအန်တိုနီယိုသည်မိသားစုပိုင်းလေယာဉ်ချန်နယ်များကိုကြီးကြပ်ရသည့်လုပ်ငန်းစသဖြင့်အသီးသည်တာဝန်ခွဲဝေလုပ်ကိုင်စေသည်သို့သောဆုံးဖြတ်ချက်ကြီးကြီးမားမားချရနိုင်အရေးကြုံလာလေညီကိုများကအီကွာဒိုကိုအသိပေးတိုင်ပင်ကြသည်အီကွာဒိုသည်ဘရာဇီးရှိအကြီးမားဆုံးပုဂ္ဂလိကပိုင်းကုမ္ပဏီကြီးဥက္ကဋ္ဌဖြစ်နေသောကြောင့်ပဲသို့သောသူကဲ့သို့အလားတူကြွားဝါပြောဆိုနိုင်သောပြိုင်ဘက်ရန်သူတော်ကြီးမန်နျူရိုဒလီဂတ်ရှိနေပြန်သည်ဘရာဇီး၌ဗိုလ်ချုပ်ကြီးကာစီလိုဘရန်ကိုသည်1964ခုနှစ်တွင်အယတ္တအစိုးရကိုဖြုတ်ချပြီးစစ်အစိုးရဖွဲ့စည်းအုပ်ချုပ်လာစဉ်တွင်ဗိုလ်ချုပ်ကြီးများကဒီစီဗီယာနှင့်ရိုဒရီဂတ်၏လုပ်ငန်းများကိုဒီတိုင်းထားခြင်းဖြင့်ပြိုင်ဘက်မိသားစုများအတူရှင်တွဲလောက်ကင်လာကြလိုက်ပြီဟုသဘောထားတဲ့ရှိခဲ့သည်ဒီစီဗီယာမိသားစုဝင်များအနေနဲ့နိုင်ငံရေးတွင်ဝင်ရောက်မပတ်သက်ဘဲအစိုးရအရာရှိကြီးများကိုယာတုအစင်လိုက်ပေးကမ်းထားခြင်းသည်သာအကောင်းဆုံးဟုနားလည်ထားခဲ့ကြပြီးညီသည့်အချိန်ညီတို့အစိုးရဖြစ်စေပရင်တီကိုမိသားစုပိုင်းလုပ်ငန်းများသည်အမြဲတိုးတက်နေမိသားဖြစ်သည်အီကွာဒိုသည်မအားလက်သည့်ကြားမှအချိန်3ရက်ပြီးကလာဂို့စ်သို့လာရောက်ခဲ့ရသည့်အကြောင်းရင်းတစ်ခုမှာနိုင်ဂျီးရီးယားအစိုးရစနစ်သည်ဘရာဇီးနှင့်ခက်ဆန်ဆင်ဟုယူဆခဲ့သောကြောင့်ဖြစ်သည်ယခုသူလာရောက်ဆွေးနွေးမည့် project သာရမည်ဆိုလျှင် Rio Lezet ဆောက်လုပ်ရေးတန်တာတွင်အရှုံးပေးလိုက်ရသည့် Rodriguez ကိုနှာတပြားအသာဖြစ်သာမကပိုပိုတာတာပင်အနိုင်ရစေမည်ပြိုင်ဘက် Rodriguez ၏ကုမ္ပဏီထက်နှစ်ဆလောက်ကြီးထွားလာစေမည်စီမံကိန်းအတွက်သဘောတူညီချက်ရရန်နိုင်ဂျီးရီးယားတွင်သူရောက်နေသည်ကိုရိတ်စားမိခြင်းမရှိသေးသဖြင့်တွေးပြီးပြုံးလိုက်မိသည်အမဲရောင်မာစီတီဂါဒန်ကြီးသည်မီးပွိုင်းရှိအနီရောင်အစင်းရောင်အချက်ပြမီးများမှာသူတို့နှင့်မဆိုင်သည့်အလားလူများဖြင့်ပြည့်ချက်ပြီးစူညံပွက်လို့ရိုက်နေသည့်လမ်းများကိုဖြတ်ကဖြင်းညင်းစွာမောင်းနေလာသည်နိုင်ဂျီးရီးယားသမ္မတဗိုလ်ချုပ်ကြီးမိုဟာမက်သည်ဘရာဇီးသို့တရဝင်းအလေအပတ်ရောက်ခဲ့စဉ်မိမိနဲ့တွေ့ဆုံခဲ့ရသည့်အဖြစ်ကိုပြန်စဉ်းစားမိသည်ထိုချိန်တွင်သမရအန်နက်စတိုဂိုင်ဆယ်မှဂုံပြူညစာစားပွဲဖြင့်တဲခင်းဧကန်စဉ်မိန်ကွန်းစကားပြောကြရ၌နိုင်ငံသည်နိုင်ငံနှင့်ကုသရေးဝယ်ရေးတွင်ပုံမူနီးကပ်စွာပူးပေါင်းဆောင်ရွက်နိုင်ရေးကိုအကောင့်ထည့်ဖော်သွားမည်ဟုမျှော်လင့်ကြောင်းကြေညာသွားခဲ့သည်ဤနေရာတွင်အီကွာဒိုသည်နိုင်ငံ၏ရွေးချယ်တင်မြှောက်ခြင်းမခံရသည့်ခေါင်းဆောင်နှင့်တဘောရတဲ့ရှိပြီးသူ့ကိုယ်သာကုံတွယ်ရေးတွင်ဆက်လက်အကောင့်အထည်ပေါ်သွားရန်ခွင့်ပြုမည်ဆိုလျင်နိုင်ငံရေးဘက်တွင်ထိုခေါင်းဆောင်စိတ်ကြိုက်ပျော်ပျော်ကြီးလှုပ်ခွင့်ပေးကြည့်အတွက်ဝင်လေးမည်မဟုတ်ပေဗိုလ်ချုပ်ကြီးမိုဟာမက်သည်အောက်စဖို့ကျောင်းတွင်များတွင်သာတွေ့ရသောအင်္ဂလိပ်လေယူလေသိန်းဖြင့်သူစိတ်ကြိုက်စီမံကိန်းတစ်ခုအကြောင်းရှေ့လျားစွာပြောဆိုသွားခဲ့သည်သူစီမံကိန်းမှာဘရာဇီးလျားမြို့တော်နှင့်ပင်ရှင်းနိုင်မည်နိုင်ဂျီးရီးယားတွင်အဘူဂျာဆိုသည့်မြို့တော်အသစ်တစ်ခုတည်ဆောက်ရေးပင်မိန်ကွန်းများအပြန်အလှန်ပြောပြီးနောက်ဗိုလ်ချုပ်ကြီးသည်အီကွာဒိုကိုတနေရာသို့ဆွဲခေါ်သွားပြီးအဘူဂျာမြို့တော်စီမံကိန်းအကြောင်းအသေးစိတ်ရှင်းပြကာဒန်တာတင်ရန်စိတ်ဝင်စားမှုရှိမရှိမေးခဲ့သည်နိုင်ဂျီးရီးယားနိုင်ငံအကြီးအကဲကအခုလိုတရင်တနည်းမေးမြန်းနေသည်ကိုပြိုင်ဘက်ရိုဒရီဂတ်မြင်စေကြားစေခြင်းမည်သည်ဗိုလ်ချုပ်ကြီးပြန်သွားပြီးတပတ်ကြာတွင်နိုင်ဂျီးရီးယားမှသူ့ထံရောက်လာသည့်အဆိုပြုချက်ကိုအီကွာဒိုသည်အသေးစိတ်လေ့လာကြည့်သည်ရင်းနှင့်အတူတဘာထဲတောင်းဆိုထားသည့်သူ့ဒေသလုံးမြေအဖွဲ့ကိုဆေလွှတ်ရန်သဘောတူခဲ့ပြီးသူ့လူ9ယောက်ပါအဖွဲ့ကိုနိုင်ဂျီးရီးယားသို့လွှတ်ကာအဘူဂျာမြို့တော်စီမံကိန်းဖြစ်နိုင်ခြင်းအခြေအနေကိုလေ့လာတင်ပြရန်စီခိုင်းလိုက်သည်တလကြာ၌အဖွဲ့၏အသေးစိတ်အစီရင်ခံစာတွင်အမြတ်ရနိုင်ခြင်းရှိကြောင်းသိမြင်ရသဖြင့်နိုင်ဂျီးရီးယားအစိုးရထံမိမိစီမံချက်အပြည့်အစုံကိုတင်ပြရန်ထိုက်တန်သည်ဟု
ဤကွာတို့ကောက်ချက်ချသည်မိမိလုပ်ဖို့သေးချာစီရန်ဘုချုပ်ကြီးမူဟာမထံကိုရိုင်းကိုကြဖုံးပြဆက်သွယ်သည်ဘုချုပ်ကြီးထံမှဆက်လုပ်ပါဟူသောကတိကိုရယူနိုင်ခဲ့သည်ဒီတစ်ချိန်တွင်လူ23ဦးပါအဖွဲ့ကိုဆေးလွှတ်ပြီး3လကြာတွင်သူ့လက်ထဲသို့စာမျက်နှာ190ရှိစီမံချက်အသေးစိတ်အစီရင်ခံစာရောက်လာသည်ထိုစီမံချက်ကိုနိုင်ဂျီးရီးယားမြို့တော်သည်ဟူအမည်တက်ပြီးချိတ်ပေးလိုက်သည်သို့သောအဆိုပြုချက်ရှင်းနေတဲ့ဘုံအလဲတဲ့တဲ့ရှိအပြာနှင့်ငွေရောင်ပရင်တီကိုကုမ္ပဏီအမှတ်တံဆိုင်နေရာတွင်နိုင်ဂျီးရီးယားအမျိုးသားအယောင်အစိမ့်နှင့်အဖြူမြင်း၎င်းကိုခွာစီထားသောလင်းယုံပုံနိုင်ငံတော်တံဆိုင်ဖြင့်အစားထိုးသည်ဗိုလ်ချုပ်ကြီးများသဘောကျသွားကချိန်ခွင်ရှာသူ့ဘက်ရင်းလာနိုင်သည်ဟူ၍ယူဆ၍ဖြစ်သည်ထို့နောက်အဆိုပြုချက်ကိုမိတူဆဲဆောင်ဆွဲကဒေါ်လာတစ်သန်းနှင့်ငွေတောင်းခံလွှာနှင့်အတူနိုင်ဂျီးရီးယားနိုင်ငံတော်အကြီးအကဲထံပေးပို့လိုက်သည်ဗိုလ်ချုပ်ကြီးမူဟာမက်သည်သူ့အဆိုပြုချက်ကိုလေ့လာပြီးနောက်တစ်ဆင့်ဆက်လက်ဆွေးနွေးရန်အီကွာဒိုဒီဆီလ်ဗီယာကိုသူ့ဧည့်သည်တော်အဖြစ်နိုင်ဂျီးရီးယားနိုင်ငံသို့လာရောက်ပါရန်ဖိတ်ကြားသည်ဒီဆီဗီယာကဖိတ်ကြားချက်ကိုယာယီအားဖြင့်လက်ခံပါကြောင်းနှင့်သို့သော project ကိုဖြစ်နိုင်ခြင်းရှိမရှိလေ့လာရန်အတွက်ကနဦးကုန်ကြငွေဒေါ်လာတစ်သန်းအရင်ထုတ်ပေးရန်ကြေညာပြန်ရလိုက်သည်နိုင်ဂျီးရီးယားဘိုဘန်မှာပေးပုံတွေကိုလက်ခံပြီးနောက်သူ့တရားရီတွင်၄ရက်ဆက်တိုက်ပေးနိုင်မည့်အချိန်ကိုရှာဖွေသည်လာဂိုဆိုတနင်္လာနေ့နာနဲ့ရောက်လာပြီးဂျာတာဘရီနီညနောက်အကြဆုံးပဲရစ်သို့ရောက်မည်ဆိုလျှင်ဖြစ်နိုင်ခြေရှိကြောင်းတွေ့ရသည်အီကွာဒိုရီစင်စားကန်းသည်မာစီဒီကာဒန်ဂျီဒိုဒန်စစ်တမ်းများရှိထိုးဆိုင်လိုက်စဉ်ပြက်ပြဲသွားသည်တန်တကားကြီးနှစ်ချက်ပွင့်လာပြီးလက်နက်ပြည့်စုံကင်ဆောင်ထားသည့်အဆောင်တက်ဖွဲ့သည်ဗိုလ်ချုပ်ကြီးတယောက်ကိုအလေးပြုသည့်ပုံစံဖြင့်အလေးပြုသည်ထို့သို့သောအဆောင်ရောင်များအားအလက်အပတ်ရောက်ရှိလာသည့်နိုင်ငံတော်အကြီးအကဲတဦးကိုသာဘေးရထုံးစံရှိသည်မာစီဒီကာနှင့်ကြီးများသည့်ဂိတ်တကားဖြတ်ကာသမရာ၏ private အိမ်တော်ရှိတွင်ရပ်သည်အိမ်တော်လှေကားခြေရင်းတွင်ဗိုလ်မှူးချုပ်တဦးကသမရာကြီးထံခေါ်သွားရန်အသင့်ဆောင်ကြုံနေသည်ထို့နောက်သူနှင့်သမရာသည်ဗြိတိရှအရာရှိစားရိတ်တာနှင့်အတော်လေးဆင်တူနေသောခန်းသေးတစ်ခန်းတွင်နေလယ်စာအတူသုံးဆောင်ကြသည်နေလယ်စာစားနေစဉ်သူတို့နှစ်ဦးသည်အီကွေတာတတော်ကြီးတစ်ခုအတွင်မြို့တော်တကြီးတိဆောက်ရေးစီမံချက်နှင့်ပတ်သက်ပြီးပါရှိရမည့်အချက်များကိုပြည့်ပြည့်စုံစုံဆွေးနွေးကြသည် project အတွက်ကုန်ကျစရိတ်သည်အမေရိကန်ဒေါ်လာသန်း1000ခန့်ရှိမည်ဟုယာယီခန့်မှန်းထားကြောင်းပြောပြပြီးတစ်ဆက်တည်းယင်းသည်ယာယီသာဖြစ်ပြီးတကယ်တမ်းဒေါ်လာသန်း3000အထိလဲဖြစ်သွားနိုင်သည်ဟုဒီဆီလ်ဗီယာကသတိပေးလိုက်၍သမရပါဇက်မတိမသာဟသွားသည်ကိုသတိထားမိသည်ဒီဆီလ်ဗီယာကယခုစီမံကိန်းသည်ပရင်တီကို၏ International ကင်တွဲခဲ့သမျှတွင်အကြီးမားဆုံးဖြစ်သည်ကိုဝန်ခံခဲ့သည်သို့သောသူ့ကုမ္ပဏီသာမကကဘာပေါ်ရှိညီသည့်ကုမ္ပဏီမဆိုဒီလိုဖြစ်လိမ့်မည်ဟုအလင်းအမြန်ဆက်ပြောသည်ဒီဆီလ်ဗီယာသည်သူအကောင်းဆုံးဖွက်ဖဲကိုစောစောစီစီချပြလိုသူမဟုတ်သဖြင့်ကော်ဖီခွက်များရောက်လာသည့်အချိန်အထိစောင့်နေသည်ပြီးမှစကားဝိုင်းနဲ့မတိမသာနေထားဖြင့်သူသည်အမေဆုံးတစ်တော်ကြီးကိုဖြတ်၍အမေရိကန်လမ်းမကြီးနှင့်ဆက်သွယ်ပေးမည်ရင်းသွားလမ်းရှစ်လမ်းပါအဝေးသေးလမ်းမကြီးဆောက်လုပ်ခွင့်ကန်ဖရိုက်ကိုရရှိထားသည်အရွယ်စားအဖြစ်နိုင်ဂျီးရီးယားတွင်ဆောက်လုပ်ရန်ကြံရွယ်နေသည့်ထက်စိုးစဲမြတာသေးကြောင်းမတိမတာထည့်ပြောသည်သမရမှာအတော်အထင်တကြီးရှိသွားပြီးဘရာဇီး project ကြောင့်သူ့မျိုးတော်သက်တိဆောက်ရေးတွင်ဒီစီဗီယာထဲထဲဝင်ဝင်ပါနိုင်ပါအောင်မည်လို့ဟုပင်မေကွန်ထုတ်လာသည်ကျွန်တော်၃ရက်အတွင်းဖြစ်ပေးပါမယ်ဟုအကြောင်းပြန်လိုက်ပြီးသူ့ခီးစဉ်အဆုံးမသတ်မီသမရနဲ့ထပ်တွေ့နိုင်နေကြပါရလာသည်ထိုခါမှသူဆက်လုံးမည်မလုံးမည်ကိုအပြေပေးမည်ဟုပြောသည်နေလယ်စာစားပြီးနောက်တဲခိုမြင့် Federal Palace Hotel ရှိရာသို့မောင်းလာကြသည်ဟိုတယ်ရှိ6ထပ်စလုံးကိုသူတို့အဖွဲ့အတွက်တည်တံ့ဖယ်ပေးထားသည်တန်းအနေငယ်မျှသာပမာဏရှိသည့်လုပ်ငန်းများအတွက်နိုင်ဂျီးရီးယားသို့လာရောက်ကြသောတဲလက်ဆာဧည့်သည်များကိုအချိန်အနည်းငယ်ပေး၍ဖယ်ရှားခိုင်းသည့်ဖြင့်ပွက်လောရိုက်နေသည်ထို့သောဖြစ်ပျက်နေသည့်များကိုဒီဆီဗီယာမသိကဘာဝရှိရောက်ရာနေရာတိုင်းတွင်သူ့အဖို့အခန်းဆိုသည်မှာအစဉ်အသင့်ဖြစ်နေစမြဲသည်မာစီဒီကာ6စီးစလုံး
ဟိုတယ်အပြင်တွင်ထိုးရလိုက်သည်ဘုံမူကြီးသည်ဧည့်သည်အားဧည့်ကျိုးကောင်တာများကိုဖြတ်ပြီးဓာတ်လီကားသို့တန်းခေါ်သွားသည်ဤကွာတို့သည်သူကိုယ်တိုင်ပြီးခဲ့သည့်ဆက်လေးနှစ်လုံးလုံးတစ်ခါမှဧည့်ကျိုးကောင်တာသွားပြီးစရင်သွင်းပူးခြင်းမရှိသို့သောထိုးနှစ်များအတွင်ချွင်းချက်ရှိသည်သူနှင့်အတူတဲခုံမည်အမျိုးသမီးအမည်ကိုမသိစေရန်နာမည်ဝတ်သုံးရန်လိုသည့်အခါများတွင်သူကိုယ်တိုင်လှုပ်ခဲ့မှုသည် Brandigo International Company ကြီး၏ဥက္ကဋ္ဌကြီးသည်ဟိုတယ်ခန်းမကြီးကိုဖြတ်ကာဓာတ်လေကားရှိရာတန်းတန်းမမတ်ရှောင်လာသည်ဓာတ်လေကားတောင့်တနေရာတွင် PK ဝါနေသော Ginto to Wa Phai Phai ဂျင်းမောင်းမီနှင့်တီရှောက်ဝတ်ထားသောလူတစ်ယောက်ကိုတွေ့ရသည်နှစ်ယောက်စလုံးတယောက်နဲ့တယောက်ဝေးနိုင်သမျှဝေးအောင်ရပ်လိုက်ကြသည်တယောက်ကိုတယောက်တီးသည့်အရေးအယံကိုနှစ်ဦးစလုံးမျက်နှာတွင်မတွေ့ရ။ဓာတ်လေကားသည်ငါးဓာတ်တွင်ရပ်သွားပြီး Rodriguez International XA ဥက္ကဋ္ဌ Manuel Rodriguez သည်ဓာတ်လေကားထဲမှထွက်ပြီးသူနှင့်နှစ်ပေါင်း30လုံးလုံးပြိုင်ဘက်ကိုကြောခိုင်းထားခဲ့သည်။ Iguaro ခေါင်းထဲမူးနှောင်နှောင်ဖြစ်လာ၍ဓာတ်လေကားလက်တန်းကိုလှမ်းခံလိုက်ရသည်။အခုလိုပညာမတတ်မျိုးရိုးဆန်ဆက်ချမ်းသာလာသူမဟုတ်နောက်ပေါက်သည့်ရွှေကြပင်မအေတူဖအေခွဲညီကိုလေးယောက်သည်ဘရာဇီးတွင်အကြီးမားဆုံးဆောက်လုပ်ရေးကုမ္ပဏီကြီးပိုင်ဆိုင်ကြောင်းကြွားဝါသည်ကိုသူအတော်လေးဆက်ဆုပ်ရွှန်ရှာနေသည်နှစ်ဦးစလုံးသူတို့အောင်မြင်မှုများကဲ့သို့ပင်တဦး၏ကြဆုံးမှုကိုတဦးကလွန်စွာစိတ်ဝင်စားနေကြသည်ဤကွာတို့သည်ရိုဒရင်ဂတ်တယောက်လာကော့စ်တွင်ရောက်နေသည်ကိုမတွေ့တတ်အောင်ဖြစ်နေသည်သူပြိုင်ဘက်သည်နိုင်ဂျီးရီးယားသမ္မတနှင့်အဆက်အသွယ်မရှိသည်မှသိကြသည်ထို့သို့သိကြအောင်လဲအစိုးရတန်တမန်ရေးရာဌာနအကြီးအကဲအငွေနှောင်းကိုအိမ်လားကမယူဘဲအိမ်တစောင်းမီးတစ်ပြောင်ဖြစ်အောင်စီစဉ်ပေးထားသည်ထို့မှလည်းနိုင်ငံတော်အခမ်းအနားများအတွက်ဖိတ်ကြားခံရသူများစည်းရင်တွင်ရိုဒရင်ကတ်အမည်ကိုအမြဲလိုချန်လက်ထားရန်သိကြမည်ထို့သောသူရန်သူတော်ကြီးဘယ်အတွက်နိုင်ဂျီးရီးယားရောက်နေသည်ကိုစုံစမ်းမှဖြစ်မည်ဟုစိတ်ပိုင်းဖြတ်လိုက်သည်သူတဲရမည်အခန်းကျဲကြီးကိုရောက်လျင်ရောက်ချင်းကိုကြီးအတွင်းဝင်ကိုမန်ရာရိုဒီဂတ်ဘာချန်စီနီလဲတီအောင်စုံစမ်းခိုင်းလိုက်သည်အကယ်၍ရိုဒရီဂတ်သာသူအခုလုံမည်မြို့တော်သက်စီမံကိန်းတွင်တနည်းမဟုတ်တနည်းပါဝင်ပတ်သက်နေမည်ဆိုလျင်ဘရာဇီးသို့ချက်ချင်းထပြန်သွားရန်အသင့်ပြင်ထားသည်ထို့အခါတန်တမန်ရေးရာဌာနအကြီးအကဲဤမယံငယ်နေအိမ်ထပ်ရှာရန်ကြိမ်းတည်သွားသည်တနာရီအတွင်းသူကိုရေးအတွင်းဝင်ပြန်ရောက်လာပြီးရိုဒရီဂတ်သည်လာကော့စ်တွင်စိတ်ကန်းသက်တစ်ခုဆောက်လုပ်ရေးအတွက်ကွန်ထရိုက်ရရန်တင်ဒါလာတင်သည်ကိုသိရသည်မြို့တော်သည်စီမံကိန်းနှင့်ပတ်သက်ပုံများသို့သောသမရနှင့်တွေ့ခင်ရရန်ကြိုးစားနေသည်ဟုပြောသည်ဘယ်ဝန်ကြီးကစိတ်ကန်းအတွက်တာဝန်ရှိသလဲငါဘယ်တော့တွေ့ဖို့ရှိလဲဆိုတာပြောအတွင်းဝင်ကသူတွေ့ဆုံရန်အချင်းချက်လှုပ်ထားသည့်ဖိုင်ကိုလှန်လျောပြီးတန်ယူပို့ဆောင်ရေးဝင်ကြီးပါဆရာ။သူနဲ့ဂျာတာပရင်းနဲ့မနဲ့9နိုင်မှာတွေ့ဖို့ရှိပါတယ်။မြို့တော်သစ်စီမံကိန်းအတွက်တာဝန်ရှိနေသည့်ဝင်ကြီးအလုံးနဲ့လေးရက်အတွင်းတွေ့နိုင်ရန်နိုင်ဂျီးရီးယားအစိုးရအရာရှိများကအသေးစိတ်စီစဉ်ထားသည်ကိုဤကွာတို့သိပြီးဖြစ်သည်။သူ့ကိုသမရနဲ့ပြန်မတွေ့ခင်နောက်ဆုံးတွေ့ရမှာပါ။ပြီးတာနဲ့ဆရာပဲရစ်ကိုသွားဖို့ပဲရှိပါတော့တယ်။အကောင်းဆုံးပဲ။အဲ့ဒီဝန်ကြီးနဲ့မတွေ့ခင်9မိနစ်လောက်ကြိုပြီးငေါ့တတိပေးပြီးရင်သမရနဲ့တွေ့ကာနီလဲထပ်တတိပေးအောင်ဟုတ်ပြီလားအတွင်းဝင်သည်သူ့ဖိုင်ထဲမှာရေးမှတ်လိုက်ပြီးထွက်သွားသည်ဤကွာတို့တယောက်တည်းကြံရိတ်ခဲ့သည့်အခါကုမ္ပဏီကျွမ်းကျင်ဝန်ထမ်းများရေးသားပြုစုထားသည့်စီမံကိန်းနှင့်ပတ်သက်သည့်အစီရင်ခံစာများကိုအသေးစိတ်ပြန်ဖတ်သည်သူ့အဖွဲ့တွင်လိုက်ပါလာသူများသည့်စိုးရိမ်ထိတ်လန့်သည့်လက္ခဏာများအထင်းသာပေါ်လွင်နေသည်အဓိကစိုးရိမ်နေကြသည့်အကြောင်းမှာဤမျှလောက်ကြီးမားသည့် project ကြီးကိုကာယကံရှင်ကပေးနိုင်စွမ်းရှိမရှိအချိန်နေပေးမည်ဆိုလျှင်အချိန်မီပေးနိုင်ပါမည်လို့စရှိသည့်ဒိုလောဒိုလောတွေ့များကြောင်းဖြစ်သည်သူဝန်ထမ်းများစိုးရိမ်သလိုဖြစ်လာလျှင်ကုမ္ပဏီသည်ဒီဝါလီခံရဖို့ကြိမ်းတင်နေပြီသို့သောနိုင်ဂျီးရီးယားတွင်ရေနံရှာဖွေတွေ့ရှိလာကြတဲ့ကဝင်ငွေပြတ်လတ်သည်မရှိတလဟောဝင်နေပြီးထိုးဝင်ငွေများကိုအစိုးရအတွက်သုံးဆွဲရန်လက်မနေသူများကလည်းအများပြားရှိနေသည်ထို့ကြောင့်ဒီဆေးဗီးယားသည်စိုးရိမ်နေခြင်းမရှိသူသည်အငဲလိုလိုကြိုတင်ငွေအများပြားကိုတောင်းခံနေကြဖြစ်သည်သူတောင်းသလိုမရလာခဲ့ပါလျှင်သူဝန်ထမ်းများကို
Brazil နိုင်ငံအပြင်ဘက်တလက်မှပင်အထွက်ခံနေမဟုတ်သို့သောလက်ရှိ contract တွင်ပါရှိသောကြီးမားကျယ်ပြိုလှသည့်လုပ်ငန်းပမာဏသည်အရင်နှင့်မတူကွဲပြားနေပြီသည်လုပ်ငန်းကြီးကိုအဆအဆုံးပြင်းမြအောင်မလုပ်နိုင်ကနိုင်ငံအတွင်းတွင်သူ့ဂုဏ်သိက္ခာအကြီးအကျယ်ထိခိုက်လိမ့်မည်ညစာကိုအခန်းထဲမှမှားစားလိုက်ပြီးစားနေရင်ကအစီရင်ခံစာများကိုနောက်တစ်ချိန်ပြန်ဖတ်ကြည့်သည်ထို့နောက်ဇနီးဖြစ်သူနှင့်ဖုန်းဆက်သွယ်ရရန်တနအိခန့်ကြိုးစားပြီးအချင်းကြီးဖြစ်ခဲ့ရ၍စောစောအေးရဝင်ရသည်နောက်တနေ့နဲ့စောစောဒီစီဗီယာပထမဆုံးတွေ့ရမည်သူသည်နိုင်ဂျီးရီးယားဗဟုပံဥက္ကဋ္ဌဖြစ်သည်အီကွာဒိုသည်အသက်ချက်ချွအနောက်တိုင်းဝက်ဆောင်ကိုဝတ်ပြီးပြောင်လဲအောင်တိုက်ထားသောရှုဖနက်ကိုဆွတ်လိုက်သည်လေးရလုံးလုံးဝတ်ပြီးသားအဝတ်စားမျိုးနှင့်မတွေ့ရလေအောင်စီစဉ်ခဲ့သည်မနက်၈ :45 မိနစ်တီတီတွင်တကားကိုညင်ညင်သာသာခောက်လိုက်သောအသံကြားရသဖြင့်သူအတွင်းဝင်ကသွားဖွင့်ပေးသည်တကားတွင်အသင့်အနေထားရက်နေသောဘုံမူကြီးအာစမင်ကိုတွေ့ရသည်။ဘန်းသို့သွားရန်အသင့်ဖြစ်နေလေသည်။ဟိုတယ်မှအထွက်တွင်မနေ့ကချင်းပင်နှင့်တွန့်ကျင်နေသောတီရှပ်ကိုဝတ်ထားပြီးမနေ့ကပီကီကိုပင်ဆက်ဝါးနေဟန်ရှိသည့်မန်နျူရယ်ရိုဒရီဂတ်သည်ဒီစီဗီယာရှိရှိ BMW ကားကြီးပေါ်တက်သွားသည်ကိုတွေ့လိုက်ရသည်။တခဏတွင်ပျောက်ွယ်သွားသော BMW ကိုကြည့်ရင်ဂျာတာဘရင်းနေတွင်စိတ်ကန်းတောင်ဝံဝန်ကြီးနှင့်သမရပါတွေ့ရမည်ကိုအမှတ်ရသွားပြီ။နိုင်ဂျီးရီးယားဗဟုပံဥက္ကဋ္ဌအားငွေကိုညီတို့မီပုံပေးချေနေကြောင်းအဆိုပြုပြီးလုပ်ငန်းပြီးဆုံးကြောင်းအာမခံရန်ပြောလာသည်။ဒီစီဗီယာသည်ငွေပေးချေမှု9ရက်နောက်ကျလျှင်ကန်ထရိုက်ပြည့်ပြည့်ကြောင်းသိထားသည်။ထိုချိန်နေတွင်ရှေ့ဆက်လုပ်ရန်မလုပ်ရန်သူကိုယ်တိုင်ဆုံးဖြတ်နိုင်ခွင့်ရှိသည်။သမရအလေးနက်ထားသည့်စီမံကိန်းမဟုတ်လျှင်ဗဟုပံဥက္ကဋ္ဌမှတခုခုပြောလာမည်မှကျိန်သေးသည်။ငွေပေးချေမှုနဲ့ပတ်သက်ပြီးသူ့ရည်တည်ချက်ကိုတစ်ဖက်အတည်ပြုချက်ရပြီးနောက်ဒီစီဗီယာသည်ဘန်တွင်ရှိသောအယံငွေစင်းရင်းရေရှည်အနှံထောင်းငွေပြည်ပသို့ပေးရန်ရှိသောငွေစင်းရင်းနှင့်နောက်၅နှစ်တွင်ရေနံမှရရှိမည့်ဝင်ငွေခန့်မှန်းများကိုအသေးစိတ်ကြည့်ရှုစစ်ဆေးသည်သူပြန်ထွက်သွားသည့်အခါဗဟုပံဥက္ကဋ္ဌမှဖုတ်လိုက်ဖုတ်လိုက်ဖြစ်ကြံခဲ့ရှာသည်နောက်တစ်ခါတွေ့ရမည်သူမှာနိုင်ဂျီးရီးယားဆိုင်ရာဘရာဇီးတန်မကြီးရှောင်လွှဲရမရသောတာဝန်ဖြင့်နေလယ်စာအတူသုံးဆောင်ရန်အချင်းချက်လှုပ်ထားသည်ထိုကဲ့သို့အရေးမရအဖက်မရပွဲမျိုးကိုမုန်းတီးတော်လဲသူအမျက်ထွက်ခဲ့သည်မှာရိုဒရီဂတ်သည်လာဂိုစ်တွင်စိတ်ကန်းအသက်ဆောက်လုပ်ရန်စကားတင်ရွေးချယ်ထားသည့်သုံးအမည်စင်းတွင်ပါနေပြီကိုကြည်ကွင်းရလိုက်သည်အကယ်၍သူသာကန်ထရိုက်ရမည်ဆိုကတောက်ကြနေမနေ့တွင်သမရနှင့်တွေ့ရမည်ဒီစီဗီယာ၏အတွေ့တွင်ဂျာတာဘရင်းနှင့်မနက်ဆိုလျှင်စကားတင်စင်းတွင်နှစ်ဦးသာကြံတော်မည်ဖြစ်ပြီးသမရနှင့်တွေ့ရန်လိုတော်မည်မဟုတ်ပေ။တန်မတ်နှင့်တွေ့ဆုံခဲ့မှုသည်ဒီတစ်ချိန်အကျိုးမြတ်ရှိဆုံးဟုဆိုရမည်။သူ့အတွေ့မဆုံးသေးခင်တန်မတ်ကြီးကထပ်ပြောသည်။ရိုဒရီဂတ်ကခမည်းအခုစူးစမ်းနေတဲ့ကန်ထရိုက်ရသွားဖို့ကိုလိုလားနေပုံပဲဗျ။သူနဲ့တွေ့တဲ့ဝန်ကြီးတိုင်းကိုခမည်းအကြောင်းချင်းမွန်ကန်နဲ့ဖွင့်နေတယ်ဗျခမရတို့နှစ်ယောက်တယောက်နဲ့တယောက်သဘောထားချင်းမတိုက်ဆိုင်မှန်သိနေတယ်ကျွန်တော်အနေနဲ့ရေစရာကောင်းနေတယ်ရိုဒရီဂတ်သည်သူ့အကြောင်းချင်းမွန်ကန်ဖွင့်နေရလောက်အောင်ဘာရီအကြံရှိနေလဲဆိုတာစဉ်းစားနေပြီးဘာစကားမှပြန်မပြောမီတနေ့ကင်းလုံးဗန်နာယုံဝင်ကြီးနဲ့ဆက်လက်ဆွေးနွေးပြီးဘဟုပံဥက္ကဋ္ဌနဲ့ရခဲ့သောယာယီသဘောတူချက်ကိုအတည်ပြုနိုင်ခဲ့သည်ဗန်နာယေးဝန်ကြီးကိုဗဟုပံဥက္ကဋ္ဌကကြိုတင်အကြောင်းကြားထားပြီးဖြစ်ပုံရသည်ထို့အတွက်သူခက်ပြက်ပြက်တောင်းဆိုချက်များကိုတအံ့တော်မဖြစ်ခြင်းဖြစ်သည်ဤသို့ရိုက်စားမိသောစတီဆေဗီယာသည်ဝန်ကြီးကျေနပ်စေရန်အရေးမပါသောအချက်တချို့ကိုလိုက်လျောပေးလိုက်သည်သို့မှသာနောက်တစ်ချိန်ကျင်းပမည်ဗဟုစစ်ဦးစီးကောင်စီအစည်းအဝေးတွင်ထို့သို့လိုက်လျောအောင်မိသို့ခက်ခက်ခဲခဲပြောဆိုခဲ့ရကြောင်းအသားယူပြောခွင့်ရအောင်လုပ်ပေးလိုက်ခြင်းဖြစ်သည်သူပြန်ထွက်လာသည့်အခါဝင်ကြီးသည်ပြုံပြုံကြီးချန်ရိတ်ခဲ့သည်ထိုညနေတွင်သူ့ကုမ္ပဏီမှထက်တန်းအကြံပေးအရာရှိများနှင့်ညစာအတူစားသည်တနေ့လုံးဝင်ကြီးဌာနအသီးသီးရှိအရာရှိကြီးများနှင့်ပြောဆိုဆွေးနွေးသည်အလုံးမှာနိုင်ဂျီးရီးယားတွင်လုပ်ငန်းစတင်ပြီဆိုလျှင်ရင်ဆိုင်ရမည့်ပြဿနာများနှင့်ပတ်သက်၍နေ့တူတူဝတင်ပြရမည့်အစီရင်ခံစာများရှိလာသည်
engineer jodi juan jen lo ta mya sha pa ni bi shi de mya ko german lo ga tru lan si man gain twe nga tha bi phit chang tin pya di banai yin san ya wan nan ji ke mya ga le naingan daga company mya di tru lo ngan mya twe ngwe pe che di chat lan man mya ko nigeria bo ban ati pyu che ya aw 6 la do mho ထိုထက်မကစောင်းရသည်ဆိုသည့်သတင်းများကိုတင်ပြကြသည်ဒီစီဗီယာသည်သူတို့တင်ပြချက်များကိုသာမှတ်ထားပြီးသူထင်မြင်ချက်ကိုတလုံးတစ်ပါးသာမှထုတ်ဖော်ပြောဆိုခြင်းမရှိည7နာရီလောက်တွင်အားလုံးလူစု꿰သွားသည်ဖြင့်သူအိမ်ယာမဝင်ခင်ဟိုတီလမ်းလျှောက်ရန်ဟိုတယ်ဝင်းထဲသို့ဆင်းလာသည်ပန်းချံတဲ့လမ်းလျှောက်နေစဉ်တစ်ပင်ကြီးတစ်ပင်အောက်မှထွက်လာသောရိုဒရီဂတ်စ်ကိုမြင်ပြီးမျက်နှာချင်းမဆိုင်မိအောင်ရှောင်ရှားရသည်Rudy Grassy Ecuador ရှိရာတစ်ဖက်လေးမြားပင်လှည့်မကြည့် Piquico Wa ကဖြတ်လျှောက်သွားသည် Ecuador ကဂျာတာဘရင်းနဲ့ညက်နေအိတ်ဆွဲပြီး Brazil ပြန်ဖို့အစဉ်အဆက်ပြင်ထားဟုစိတ်ထဲမှချိန်ဝါလိုက်ပြီးအခန်းရှိရာသို့ပြန်လာသည်ဘုံမူကြီး Arsman သည်နောက်တနေ့နနက်၈နာရီ55မိနစ်တိတိတွင်ရောက်လာသည်ထိုနေ့မနက်ပိုင်းတွင်ထောက်ပို့နှင့်တမဝိုင်မှဝင်ကြီးကိုတွေ့ဆုံဆွေးနွေးခဲ့ရသည်နေ့လယ်ပိုင်း၌အလုသမားဝင်ကြီးနှင့်တွေ့ဆုံပြီးအလုချမ်းအတွက်အလုသမားများရရှိနိုင်သည့်အလားအလာများကျွမ်းကျင်အလုသမားများမရှိသလောက်ဤပါအနေထားများကိုဆွေးနွေးခဲ့သည်ဝင်ကြီးများသည်မြင်းမြပင်အကောင်းဘက်အနေထားမှဆွေးနွေးပေးကြတော့လဲယခုစီမံကိန်းသည်သူလုတ်ခဲ့သည်များတွင်အခက်ခဲဆုံးဖြစ်လာမည်ကိုဒီစီဗီယာကရိပ်စားမိသည်သူငွေဆုံးရှုံးမည်ထက်နိုင်ငံတကာစီးပွားရေးအတိုင်းဝန်းတွင်မောင်ရလဲသလိုအဆက်ကွဲအကျိုးနယ်ဖြစ်မိကိုပို၍စိုးရိမ်နေသည်ညနေပိုင်းတွင်ဝန်ထမ်းများ၏ယမန်နှင့်ပြဿနာများထဲမှအနှဲငယ်ကိုဖြေရှင်းနိုင်ခဲ့ပုံနှင့်အသည့်တွေ့ရှိလာသည့်များကိုတင်ပြကြသည်လောလောဆယ်အားလုံး၏သဘောထားမှာလက်ရှိအစိုးရအာဏာဆက်လက်တည်မြဲနေလျှင်ငွေပေးငွေယူအတွက်ပူစရာမလိုဟူသောအချက်ပင်ဖြစ်သည်လက်ရှိသမရသည်မြို့တော်သစ်စီမံကိန်းအတွက်အထူးဦးစားပေးအဖြစ်သတ်မှတ်ထားသည်စတမပင်သူတို့စစ်ဝန်ဆောင်မှုတပ်ဖွဲ့များကိုအလုတ်သမားများလိုအပ်ပါကအငှားချထားမည်ဆိုသောကောလာဟာလသတင်းများကြားခဲ့ရသည်နောက်ဆုံးအချိန်သမရနှင့်တွေ့သည့်အခါထိုအကြောင်းကိုစာနှင့်ပေနှင့်လက်မှတ်ထိုးအတည်ပြုခိုင်းမည်ဟုစိတ်ထဲတည်မှတ်ထားသည်အလုတ်သမားစေတနာသည်ဒီစီဗီယာစိတ်တွင်လွှမ်းမိုးနေလောက်အောင်နေရာမယူခဲ့မန်နျူယယ်ရိုဒရီဂက်စ်ဘရာဇီးတို့ရုပ်ချီးထပြန်သွားရေးကိုသာစိတ်ဆောနေမိကြောင်းပိုသားညဝအင်ကြီးဝင်နေရင်သတိထားမိသည်နောက်တနေ့တွင်အင်အားအဖြစ်ဖြင့်အိမ်ယာမှလိုထလာသည်အင်ကြီးအသက်လဲလှယ်နေစဉ်သူ့လေးရခီးစဉ်သည်ခဲတလုံးနှင့်ငှက်နှကောင်ပြစ်နိုင်တော့မည်ဖြစ်၍အကျိုးရှိခဲ့သည်၈နာရီ55မိနစ်တွင်အချိန်မှန်ရောက်လာလေးရှိသောဘုံမှုကြီးကိုစောင့်နေရသည်မှာစိတ်မရှိအောင်ဖြစ်နေသည်ဘုံမှုကြီးသည်ဒီနေ့အချိန်တိကျရောက်မလားစင်ပေါ်မှနာယီလက်တံက9နာရီသို့ညွန့်ပြနေချိန်ထိအရေးအယံများမတွေ့ရဒီစီဗီယာသည်ကိုရင်းရာရှိကိုစုံစမ်းခိုင်းလိုက်ပြီးသူ့အခန်းထဲခောက်တော့ခောက်ပြန်လမ်းလျှောက်ရင်းစောင့်နေသည်ကိုရင်းရာရှိသည်မိနစ်အနည်းငယ်အတွင်းမှာပင်ထိတ်လန့်တကြားပြန်ရောက်လာသည်ဟိုတယ်တစ်ခုလုံးကိုလက်နက်ကင်တပ်ဖွဲ့များဖြင့်ဝိုင်းထားကြောင်းပြောသည်อีกว่ารู้อถิ่ลั่นဖြစ်မသွားသူဘွားတွင်ယခုလိုအာနာသိမ့်သည့်အဖြစ်ရှစ်ကြိမ်ခန့်ကြုံခဲ့ဘူးပြီသူသည့်ဒီမှာအစိုးရတက်သည့်ဖြုတ်ချခဲ့သည့်အစိုးရလိုပင်ငွေလိုနေသည့်အတွက်နိုင်ငံခြားသားများကိုမြည်သည့်အခါမှရံပြူခြင်းထုံးစံမရှိอีกว่ารู้တယ်လီဖုန်းကိုကောက်ကန်လိုက်တော့လဲဘာသမ်းမှမကြားရသဖြင့်ရေဒီယိုကိုဖွင့်လိုက်သည်ယခုနိုင်ဂျီးရီးယားရေဒီယိုကတန်လွှင့်နေပါတယ်ရှင်အာနာသိမ့်ပွဲဖြစ်ပွားနေပြီးဗိုလ်ချုပ်ကြီးမိုဟာမက်ကိုဖြုတ်ချကဒုတိယဗိုလ်မှူးကြီးဒင်ကာကတော်လှန်ရေးအစိုးရခေါင်းဆောင်ဖြစ်တာဝန်ယူလိုက်ပြီးဖြစ်ပါတယ်။ဇိုးရင်စရာမလိုပဲမိမိတို့အိမ်တွင်းမှာသာနေကြဖို့နိုင်ရင်နဲ့ငယ်တွင်အခြေအနေတွေပုံမှန်ဖြစ်လာမှာဖြစ်ပါတယ်။အခုတန်လှည့်နေတာနိုင်ဂျီးရီးယားရေဒီယိုကဖြစ်ပါတယ်။အီကွာဒိုကရေဒီယိုကိုပိတ်လိုက်ပြီးနောက်ခေါင်းနဲ့အတွင်းနှစ်ခုအပြိုင်နဲ့ဝင်လာသည်။အာနာသိမ့်ပွဲများကြောင့်အရာရာတိုင်းနောက်နေ့ရတက်ပြီးကတောင်းကနေဖြစ်လာစမြဲသူဤလေးရတာကာလသည်အလဟတ်သက်ဖြစ်သွားသည်မှာကျင်းသည်သည်ပိုး၍ဆိုးသည်မှာနိုင်ဂျီးရီးယားနိုင်ငံပြင်ပသို့ထွက်ခွာဖို့အခြေအနေမပေးလျင်နိုင်ငံတကာနှင့်ဆက်သွယ်ဆောင်ရွက်ရန်ဖ
ဖြစ်နိုင်တော့မည်မဟုတ်နေလေတွင်ရေဒီယိုမှဆက်ချီတခြင်းများထုတ်လွှင့်နေပြီးသူ့အသံလွှင့်ချက်ကိုတလှည့်စီထုတ်လွှင့်နေသဖြင့်အလွတ်ပင်ရနေပြီဤကွာတို့သည်ရသည်မသတင်းများစုံစမ်းပြီးအကြောင်းကြားရန်သူ့လူများကိုလွှင့်ချလိုက်သည်ထို့သောသူတို့သည်ဟိုတယ်ကိုဝိုင်းရန်ထားသောစစ်သားများကိုမကြော်ဖြတ်နိုင်၍လက်မှိုင်ချပြန်လာကြသည်ဟိုတယ်မန်နေဂျာကလောလောဆယ်စားတောက်များကိုအခန်းတော်မှာပို့ပေးနိုင်သဖြင့်အောက်ထပ်စားတောက်ခံဆင်းပြီးစားပါရန်စိတ်မကောင်းစွာအကြောင်းကြားပါသည်ဟုဖုံးဆက်လာသည်။ဤကွာတို့တယောက်ဘာမှမတတ်နိုင်။စားတောက်ရန်ဆင်းလာသည့်အခါစားတောက်ခံနှင့်ဇပွဲတို့ခေါင်းဆောင်ကသူဘသူပဲဝါဖြစ်သည်ကိုစိတ်ဝင်စားဟန်မပြ။သူကိုအခန်းနောက်တနေရာအီတလီသုံးယောက်ထိုင်နေသောဇပွဲတွင်နေရာချပေးသည်။မန်နျူအယ်ရိုဒရီဂက်စ်သည်သူနှင့်ဇပွဲနှလုံးခွာတွင်ထိုင်ပြီးအခုလိုနေမထိထိုင်မသာဖြစ်နေသည်ကိုသဘောကျနေမှန်းရိပ်စားမိသည်အခုအချိန်တွင်ပို့ဆောင်ရေးဝန်ကြီးနှင့်တွေ့ပြီးပြီဟုတွေ့မိပြန်သည်လာချပြီးသောအစားတောင်များကိုကမန်ကဒန်စားသည်အီတာလီယန်များသည်သူနှင့်စကားလက်ဆောင်ချရန်ကြိုးစားနေကြသည်ဖြင့်စကားနားမလည်ခြင်းဟန်ဆောင်ပြီးလက်ကိုဝေယံပြရသည်အမှန်မှာအီတလီစကားကိုသူကြွန့်ကြွန့်ချင်းချင်းပြောနိုင်သည်စားတော်ပြီးပြီးချင်းအခန်းသို့ပြန်လာခဲ့သည်ဝန်ထမ်းများသည်ကြားခဲ့ရသည့်ကောလာဟာလာများကိုသာပြောပြနိုင်ခဲ့သည်ဘရာဇီးတန်ယုံကိုတရဝင်းကန့်ကွက်ပေးရန်ဆက်သွယ်ခဲ့တော်လဲအဆက်သွယ်များဟုဆိုသည်အစိုးရဟောင်းသို့မဟုတ်အစိုးရသည်မြည်သူကိုအကြောင်းကြားခိုင်းရမည်မသိဟုမကြင်မနက်ရေယိုခြင်းဆိုဖာပေါ်စိတ်ပြက်လက်ပြက်ထိုင်ချလိုက်သည်တနေ့လုံးခန်းထဲတွင်တယောက်ထဲထိုင်နေသည်အဝေးမှတနတ်တန်ဟုထင်ရသောအတန်များတဲ့တဲ့ကြနေရသည်သူမြို့တော်တက်စီမံကိန်းကိုတတိယအကြိမ်ပြန်ဖတ်သည်နောက်တနေ့မနက်တွင်ရောက်သည့်နေ့ကဝတ်ဆောင်ကိုပြန်ဝတ်နေချိန်မှာသူကိုရေးအရာရှိရောက်လာပြီးလမ်းများပေါ်တွင်တိုက်ပွဲများပြင်းထန်စွာဖြစ်ပွားပြီးနောက်အာနာသိမ့်မှုကိုဖြိုခွင်းလိုက်ကြောင်းနှင့်အစိုးရဟောင်းအာနာပြန်ရသွားတော်လဲဘိုချုပ်ကြီးမူဟာမက်အသက်ခံရသည်ဟုပြောသည်ထိုအကြောင်းကိုရေဒီယိုနိုင်ဂျီးရီးယားကမအောင်မြင်သောအာနာသိမ့်ကောင်းဆောင်ဒုတိယဘုံမှုကြီးဒင်ကာသည်အခြားအငယ်တန်းအရာရှိနှစ်ဦးနှင့်အတူထွက်ပြေးလွတ်မြောက်သွားသည်သူတို့ကိုမမိမချင်းအစိုးရမှညမထွက်ရအမိန့်ထုတ်ပြန်ထားသည်ဟုတရင်ဝင်အတီးပြုတ်ကြေညာသွားခဲ့သည်အာနာသိမ့်မွဲဟူသည်အောင်မြင်သွားလျင်အမျိုးသားသူရဲကောင်ဖြစ်သွားပြီးမအောင်မြင်ခဲ့လျင်ရာဇဝတ်ကောင်ဖြစ်သွားသည့်လုပ်ငန်းစဉ်ပင်ဖြစ်တော်သည်ဟုရေဒီယိုနားထောင်ရင်းအီကွာဒိုကတွေးနေသည်တစ်ဆက်သေးနိုင်ဂျီးရီးယားမှာအမြန်ဆုံးပြန်ထွက်နိုင်ရန်စိတ်ထဲတွင်အစီအစဉ်ဆွဲနေသည်ထိုချိန်တွင်ရေဒီယိုမှနောက်ထပ်ကြေညာချက်လာနေသည်ကိုနားဆွဲလိုက်ရာသူတကူလုံးအေးဆက်တောင့်တင်းသွားတော်သည်ဒုတိယဘုံမှုကြီးဂျင်ကာနှင့်ကြံရပါများထွက်ပြေးလွတ်မြောက်နေဆဲဖြစ်သည့်အတွက်နိုင်ငံတော်ရှိလေးစိတ်များကိုပိတ်ထားမှဖြစ်ပြီးပြန်လည်ဖွင့်နိုင်သည့်အချိန်ကိုထုတ်ပြန်ကြေညာသွားမှဖြစ်ပါတယ်သတင်းကြေညာသူသည်တရင်ကိုဖတ်ကြားပြီးသွားချိန်တွင်ကွယ်လွန်သွားသူဘိုချုပ်ကြီးမူဟာမက်ကိုအောက်မေ့ဖွယ်အဖြစ်စစ်သချင်းများကိုထုတ်လွှင့်နေသည်အီကွာဒိုရှူရှူရှဲရှဲဖြင့်အောက်ထပ်သို့ဆင်းလာသည်ဟိုတယ်ကိုလက်နက်ကင်အဆောက်အအုံများဖြင့်ဝန်းရံထားစေပြီးစစ်သားများ၏ရိုင်ဖယ်တနက်ပြောင်းဝနှင့်ဆယ်ကိုက်ခန့်အကွာတွင်ရပ်ထားသည့်မာစီဒီကာ6စီးရှိရာသို့လှမ်းကြည့်လိုက်သည်စင်ဝင်အောက်သို့လျှောက်လာရင်အနားတစ်ဝိုက်ဘာသာစကားပေါင်းစုံဖြင့်ပြောဆိုနေကြသည်ကိုကြားရသည်သူကဲ့သို့ဟိုတယ်တွင်တောင်တင်နေသည်ဖြင့်ခန်းမနှင့်ဘာခံအထွေအိတ်နေရသူများကိုတွေ့ရသည်ဖတ်ရန်စာအုပ်ရှာဖွေတော်လဲခန်းမထဲရှိစာအုပ်စင်တွင်ခရီးသွားလမ်းညွန်စာအုပ်၄အုပ်သာကျန်ပြီးတော့သည်ဤကွာတို့အခန်းရှိရာသို့ပြန်လာပြီးမြို့တော်သစ်စီမံကိန်းကိုစရုပ်ထအချင်းဖတ်မီစိတ်ကူးကိုလက်လျှော့လိုက်သည်သူပြန်ရန်အထူးခွင့်ပြုချက်တောင်းခံ၍ရမရမေးမြန်းနိုင်ရန်ဘရာဇီးတမ်မတ်ထံသို့ဖုန်းဆက်ကြည့်တော်လဲတယောက်မျှဖုန်းကိုဖြည့်ဆူခြင်းမရှိနေလဲစာစားရန်စောစောဆင်းပြီးစားတော့ခံတဲ့လူများပြည့်နေသည့်ဖြစ်ဂျာမန်အချို့နှင့်ရောပြီးတက်ကြွတဲထဲစားရသည်မန်နျူအယ်ရိုဒရီဂတ်သည်သူနှင့်ရှေ့စင်နောက်ဆက်ဆိုသလိုရောက်လာပြီးကဲ့ရဲ့စပွဲတွင်နေရာရသွားသည်နေလဲကင်းတွင်ဒီဆီလ်ဗီယာသည်နောက်ခုနှစ်ရက်အတွက်သူ့အချိန်စရာကိုမချစ်တင်ခဲ့ပြန်ကြည့်သည်ဒီနေ့မနက်ဆိုလျှင်ပဲရစ်ရောက်နေပြီးပြည်ထရေးဝန်ကြီးနဲ့တွေ့ဆုံနေပြီးထိုမှတစ်ဆင့်လန်ဒန်သို့သွားပြီးတမ္မနီလုပ်ငန်းရှင်များဘုတ်အဖွဲ့ဥက္ကဋ္ဌနှင့်ဆွေးနွေးရန်ရှိသည်
သူပြက်ကလေးတွင်နောက်ထပ်62ရက်လုံးလုံးတနေ့မှပင်မအားလက်တော့သည်မှာမိသားစုအပန်းဖြေခီးထွက်ရန်စီစဉ်ထားသည့်အချိန်မေလအထိဖြစ်သည်ငါတော့ဒီနှစ်ထဲနိုင်ဂျီးရီးယားမှာပဲအပန်းဖြေရတော့မယ်နဲ့ထင်ပါရဲ့သူလက်ထောက်တယောက်ကိုမဲမဲရွယ်ရွယ်ပြောလိုက်သည်အာနာသိမ့်မွဲ့နဲ့ပတ်သက်ပြီးစိတ်နှောက်ရှက်ဆုံးဖြစ်ရဆုံးမှာပြင်ပကဘာနဲ့ဆက်သွယ်ရမရဖြစ်နေခြင်းပဲဘရာဇီးရင်ဘာတွေဖြစ်နေပြီဆိုသည်ကိုမသိရပဲရစ်နဲ့လန်ဒန်တို့အဖေကြောင့်သူမလာနိုင်ဖြစ်ရသည်ကိုဖုန်းသို့မဟုတ်ဂျင်းနဲ့ရိုက်ပြီးရှင်းပြခွင့်လည်းမရဖြစ်နေသည်နိုင်ဂျီးရီးယားရေဒီယိုကသာလျှင်သတင်းအစနာထွက်လာလိမ့်မည်ဟုသောမျှော်လင့်ချက်ဖြင့်အချိန်ပြည့်နားထောင်နေမိသည်ညနေ9နာရီတွင်စစ်ဦးစီးကောင်စီမှသမရအစ်စ်ရွေးချယ်လိုက်ပြီးဖြစ်၍ထိုည9နာရီတွင်တနိုင်ငံလုံးသို့ရေဒီယိုနှင့်ရုပ်မြင်သံကြားမှမိန့်ခွန်းပြောမည်ဟုသိရသည်ည8နာရီ45မိနစ်တွင်ရုပ်မြင်သံကြားဖွင့်သည်ပုံမှန်အတိုင်းဆိုရင်သူလက်ထောက်တယောက်မှ9နာရီထိုးရန်10မိနစ်အလိုတွင်လာရောက်ချပေးထားလေရှိသည်အီကွာဒိုသည်သမရမေကွန်းပြောမည်ကိုစိတ်လှုပ်ရှားစွာစောင့်ဆိုင်နေသည်ည9နာရီတိတိတွင်နိုင်ငံတော်တချင်းကိုထုတ်လွှင့်ပြီးနောက်နိုင်ငံအကြီးအကဲဗိုလ်ချုပ်ကြီးအိုဘာဆန်ဂျိုသည်စစ်ဝတ်ဆောင်ဖြစ်ဖြစ်ရုပ်မြင်သံကြားဖန်သားပြင်တွင်ပေါ်လာသည်သူသည်ကွယ်လွန်သူသမရအတွက်စိတ်ထိခိုက်မိကြောင်းပထမအဆုံးပြောကြားပြီးနောက်သူဆိုရသည်နိုင်ငံအကျိုးကိုစွန့်စွန့်တမန်သေပိုးသွားမည်ဖြစ်ကြောင်းပြောသွားသည်စိတ်မသက်မသာဖြစ်နေပုံကိုတွေ့ရသည်ထို့နောက်အဆင်မပြေဖြစ်နေသောနိုင်ငံသားဧည့်သည်များကိုတောင်းပန်စကားဆိုတော်လဲပုံကန်သူခေါင်းဆောင်ကိုဖမ်းဆီးရမည်သည့်အထိညမထွက်ရမိတ်ဆက်လက်တည်မြဲနေမည်ဖြစ်ကြောင်းနှင့်လေစိတ်အလုံးပိတ်ထားမည်ဆိုသည်ကိုပါထပ်မံအတည်ပြုပြောသွားသည်ဆက်သွယ်ရေးကိုတတ်နိုင်သမျှအញ្ញံဆုံးပြန်လည်ဖွင့်လှစ်ပေးမည်ဖြစ်ကြောင်းအဆုံးသတ်တွင်ပြောသွားသည်မင်ကွန်ပြီးနိုင်ငံတော်တချင်းကိုထပ်မံထုတ်လွှင့်သည်အီကွာဒိုမှာဟိုတယ်ခန်းတွင်အချင်းချခံထားရသလိုပိတ်မိနေသည့်အဖြစ်ကြောင့်ဒေါ်လာတန်ပေါင်းများစွာဆုံးရှုံးနေရသည်ကိုသာတွေးနေမိသည်သူလေရင်သည်လေရင်ပြေးလန်းတွင်ထီထီချီရက်နေရရှာပြီအီကွာဒိုစားတောက်ခန်းသို့မနေ့ကအဝတ်စားတိုင်းနှင့်ပင်ဆင်းသွားသည်စပွဲတို့ကောင်လေးကသူ့ကိုပြင်သစ်များရှိရာစပွဲတွင်နေရာချပေးသည်ပြင်သစ်များသည်ပြည်내တစ်ခုတွင်ရေနံတွင်းတူးသည့် contract ရရန်ရောက်လာကြသူများဖြစ်ပြီးစကားဝိုင်းထဲသို့ပေါဝင်ရန်ကြိုးစားသဖြင့်အရင်တစ်ခါလိုပင်လက်ဝတ်ရံပြလိုက်သည်ဤကွာတို့သည်ပြင်သစ်ပြည်내၏ဝန်ကြီးနှင့်စကားပြောရမည့်ချိန်တွင်ယခုလိုတွင်းတူးသမားများနှင့်ပြောစရာအကြောင်းမရှိလာချပြီးသောအရေးကျဲကျဲဟင်းကျူကိုတောက်ရင်းဘလောက်ကြာကြာအထိရေကြီးသာတောက်နေရမည်ကိုစဉ်းစားမိသည်စပွဲတို့ကောင်းဆောင်သည်လူတစ်ယောက်ကိုခေါ်လာပြီးသူတို့စပွဲတွင်နေရာချထားပေးသည်အသက်ရောက်လာသူမှာမန်နျူရူဒရီဂတ်နှစ်ယောက်စလုံးတစ်ယောက်ကိုတစ်ယောက်ရှိနေသည်ဟုမထင်ရအောင်စ조사နေကြသည်အီကွာဒိုစပွဲမှထွက်သွားရလျင်သို့မဟုတ်သူ့ရှေ့တွင်ရောက်နေသည့်ပြိုင်ဘက်ကိုဘရာဇီးတွင်ရှိနေစေဟုသဘောထားရလျင်ဆိုသည်ကိုအခြေအတင်စဉ်းစားခန့်ဝင်နေသည်သူ့ရှေ့တွင်ရှိမနေသလိုသဘောထားပြီးအင်ဒရီမပြတ်ဆက်နေသင့်သည်ဟုဆုံးဖြတ်လိုက်သည်ပြင်သစ်များသည်နိုင်ဂျီးရီးယားမှာပြန်ထွက်ရမည့်အခြေအနေပေါ်အချင်းချင်းငင်းခုန်နေကြသည်တယောက်ကယာတူကြီးကြီးတယောက်စီကကြားလာရသည်မှာအာနာသိန်းရာတွင်ပါဝင်ခဲ့သူတယောက်မှကြံဖမ်းဆီး၍မရမချင်းလေစိတ်များပြန်ဖွင့်ပေးမည်မဟုတ်ဟုပြောပြီးထိုသူဖြစ်ရန်တလားလောက်ကြားနိုင်သည်ဟုဆိုသည်ဘာပြောရဲသူတို့နှုတ်စီမှာအင်္ဂလိပ်လိုအော်လိုက်တဲ့ဂျိုင်းတို့ထွက်လာသည်ကျုပ်တို့ဒီမှာတလားကြောင်ဘလို့မှမနေနိုင်ဘူးอีกวาโดကပြောသည်ကျုံလဲဒီလိုပဲလေโรดริกัสကလည်းထောက်ခံသည်အနည်းဆုံးဒင်ကာကိုမိနေတဲ့အထိနေရအောင်ပါပဲဒီတော့ခမည်းတော်နှစ်ယောက်စလုံးစိတ်အေးလက်အေးသာနေချပြီတော့ပြင်သစ်ကအင်္ဂလိပ်လိုဝင်ပြောသည်ဘရာဇီးနှစ်ယောက်စလုံးဘာစကားမှဆက်မပြောတော့ဘဲသူတို့ရှိမှအစားတောက်ကိုသာတိတ်ဆိတ်စွာဆက်စားနေကြသည်อีกวาโดစားတောက်ပြီးသွားသည့်အခါစပွဲမှထားပြီးโรดริกัสပဲမကြည့်ပဲကောင်းတော့ညပါဟုပေါ်တူဂီလိုနှုတ်ဆက်ထွက်သွားသည်ပြိုင်ဘက်ကလည်းကောင်းငိတ်အသီးမှပြူသည်နောက်နေ့တွင်လည်းဘာသတင်းမှထူးထူးခြားခြားထွက်ပုံမလားဟိုတယ်ကိုစစ်သားများဝိုင်းရံထားစေညနေခင်းအရောက်တွင်အီကွာဒိုသည်ဒေါသများတလေးလေးတက်လာနေကတွေးသမျှဝန်ထမ်းများကိုအကြောင်းမဲ့စူပူချိန်ပေါင်းနေသည်ညစာစားရန်သူတယောက်တည်းဆင်းလာပြီးစားတောက်ခန်းထဲတွင်မန်နျူရူဒီသည်တောင်းစပွဲတွင်တူးတဲထိုင်နေသည်ကိုတွေ့ရသည်
ရိုဒရီဂတ်စ်ကမော့ကြည့်ပြီးခိတ္တများစဉ်းစားလိုက်ကသူ့ကိုလာထိုင်ရန်လက်ပြသည်အီကွာဒိုမှာခိတ္တများတုံ့နှေးသွားပြီးနောက်ဇပွဲရှိရာသို့ခပ်ဖြည်းဖြည်းလျှောက်လာသည်ညနေချင်းဆိုင်တွင်ဝင်ထိုင်လိုက်ချိန်မှာရိုဒရီဂတ်စ်ကရှေ့ရှိဖန်ခွက်ထဲသို့ဝိုင်းအနေငယ်ထည့်ပေးသည်အီကွာဒိုသည်ပုံမှန်အားဖြင့်တောက်ခဲလာတော့လေယခုတခါတွင်ယူတောက်လိုက်သည်အစာပိုင်းတွင်သူတို့နှစ်ယောက်နှုတ်နှဲနေကြတော့လေဝိုင်များဝင်လာလေလေနှုတ်သွက်လာလေဖြစ်ပြီးအသားကျလာသည်ကော်ဖီခရီးရောက်လာချိန်တွင်မန်နျူအယ်သည်ဖျားခင်ကပင်လက်မြောက်ထားရပုံရှိသောနိုင်ငံတွင်လောက်ရန်ရှိနေသည်ကိုဖွင့်ဟလာသည်ခမားစိတ်ကန်းအလုပ်ရရင်တောင်ဆက်နေလို့မဖြစ်တော့ဘူးဟုတ်လားနေလို့မဖြစ်တော့ဘူးအာနာမသိငင်တရက်လိုကစကားတင်စင်းတဲ့ကနေထုတ်ပယ်ပေးဖို့ပြောခဲ့ပြီကြာတာမင်းနဲ့မနဲ့မှာဘရာဇီးကိုပြန်ဖို့ရည်ရွယ်ထားပြီးသား။ဘာဖြစ်လို့စီးရင်ကနေနှုတ်ထွက်လိုက်ရတယ်ဆိုတာကျုပ်ကိုပြောပြနိုင်မလား။အဓိကကတော့အလုတ်သမားပြဿနာပဲပြော။ပြီးတော့စိတ်ကန်းတွေကလည်းပြည့်ကျက်နေတာ။ကျုပ်နားမလဲတော့ဘူး။အီကွာဒိုမှာသူပါဆိုလိုဒီကိုတည်တော်လဲရိုဒရီဂတ်စ်တင်သူ့လူတွေမတည်သေးသည်များကိုတည်ထားလေသလားအတွေ့အဖြစ်ပြောလိုက်ခြင်းဖြစ်သည်။မန်နျူရိုဒရီဂတ်စ်ဒီဆက်မပြောသေးပဲခိတ္တမျှတုံဆိုင်နေသည်နှစ်ပေါင်း30နီးပါးပြိုင်ဘက်ဖြစ်လာခဲ့သူတို့ဟာတိထားသည်များအတွင်သတင်းများကိုထုတ်ဖော်ပြောရတော့မည်ဖြစ်သောကြောင့်ပဲကော်ဖီတစ်ချိုက်တောက်လိုက်ပြန်သည်အီကွာဒိုကမူဘာမှဆက်မပြောစပြောရမယ်ဆိုရင်ကျွမ်းကျင်အလုပ်သမားတွေအတော်ကိုရှားပါနေတာပဲပြီးတော့ခွဲတန်းဆိုတာလည်းရှိသေးတယ်ခွဲတန်းဟုတ်လားอีกว่าโดก็ไม่ติดใจหันส่งไปเมดีคว้าดั้นโซราก็တော့ဗျာกันไรเดอร์เดียวရဲ့နိုင်ငံကအလုတ်သမားတွေဘလောက်ရာခိုင်နှုန်းမဲခေါ်လာခွင့်ရှိတယ်ဆိုတာပဲအဲ့ဒါဆိုဘာပြဿနာရှိမှာလဲဥပဒေအရနိုင်ဂျီးရီးယားအလုတ်သမား50မှနိုင်ငံခြားသားတယောက်သာသုံးခွင့်ရှိတယ်ဒီတိုင်းဆိုရင်ကျုပ်အနေနဲ့ဒေါ်လာတန်း50တန်းကန်ထရိုက်အလုတ်ကိုကျုပ်လူ25ယောက်တာခေါ်လာနိုင်တော့မယ်လေအဲ့ဒီတော့အောက်ခြေစီမံခန့်ခွဲမှုမှန်သမျှနိုင်ဂျီးရီးယားတွေနဲ့ပဲစခန်းသွားရဖို့ရှိတော့တယ်အစိုးရကဒီစနစ်နဲ့သူ့လယ်ပင်သူကြိုးကွင်းစွန့်နေတကလားမကြွန့်ကျင်တဲ့အလုပ်သမားတယောက်လူဖြူဖြစ်ဖြစ်လူမဲဖြစ်ဖြစ်နေချင်းညာချင်းဆိုလို့အတွေ့အကြုံရှိပြီးသားအင်ဂျင်နီယာတယောက်ဖြစ်လာဖို့မျောလင်းလို့မဖြစ်နိုင်ဘူးလေတကယ်တော့သူတို့ရဲ့အမျိုးသားဇာတိမှန်တွေပါပဲသူတို့အနေနဲ့လုပ်ငန်းတစ်ခုကိုဈေးနှုန်းနဲ့တင်တရမယ်ပြီးလဲပြီးကျင်လဲဆိုရင်ဒီလိုစိတ်တွေမွင်းနေလုံးဖြစ်ဘူးဆိုတာတယောက်ယောက်ကတော့ပြောတဲ့လေအခုသွားနေတဲ့လမ်းကြောင်းကဂျိန်းသေးဒေဝါလီခံရဖို့ရှိနေတယ်ဒါတွေမကသေးဘူးကျွမ်းကျင်မှုအရှိဆုံးအလုပ်သမားတွေကိုဂျာမန်တွေကသူတို့လမ်းလုပ်ငန်းတွေအတွက်သိမ်းကျုံယူသွားပြီးနေပြီနောက်ဆုံးကျခမားလဲသူတို့စီးမြင့်တွေအတိုင်းကိုကုံကြလာနိုင်တာကိုတွက်ပြီးတောင်းပေါ့ပြိမယ်ဆိုတာအမခံထားပြီပဲမန်နျူအယ်သည်ဆက်မပြောနဲ့တော့ဆိုသောသဘောဖြင့်လက်ကပြသည်အဲ့ဒါကနောက်ထပ်ပြဿနာတစ်ခုပြိမယ်ဆိုတာကလည်းမသေးကြပြန်ဘူးပြီးခဲ့တဲ့လထဲမှာအစိုးရတံမဏိလုပ်ငန်းကန်ထရိုက်ကိုဖောက်ဖျက်ပစ်လိုက်လို့နာမည်ကြီးနိုင်ငံတကာကုမ္ပဏီတစ်ခုဒေဝါလီခံသွားရပြီကျုပ်တို့ကိုအဲ့ဒီလိုပုံစံမျိုးလှုပ်လာနိုင်တယ်ကဲမပေးပါဘူးတဲ့ခမရဘသူ့ကိုသွားတရားဆွဲမှာလဲစစ်ဦးစီးကောင်းစီဦးလားစိတ်ကမ်းပြဿနာဆိုတာကစိတ်ကမ်းမှာလုံးဝနှိပါကြက်တောက်နေတယ်အခုပဲတင်မော့အစင်ပေါင်း180လောက်ကုန်ချဖို့တန်းစီနေတယ်စောင်းရမယ်အချိန်က6လလောက်အထိကြာနိုင်တယ်ဒါလည်းမကသေးဘူးသူတို့ခမရငှားလာတဲ့တင်မော့ပိုင်ရှင်ကိုတစ်နေ့ဒေါ်လာ5000ပေးအောင်မယ်စိတ်ကမ်းကပုတ်တိုးနိုင်တဲ့ကုန်တွေသာအရင်ဦးစားပေးချပေးနေတာဒီလိုပြဿနာမျိုးကိုဖြေရှင်းနိုင်တဲ့နည်းလမ်းတွေအရှိပြီးသားပါဗျာ။ဆိုကအီကွာဒိုကလက်နှချောင်းနဲ့လက်မထိတ်ကိုပုတ်တက်ပြလိုက်သည်။လက်ပေးမယ်ပေါ့ဟုတ်လား။အဲ့ဒါအလုံးဖြစ်ဘူးအီကွာဒို။စိတ်ကံအကြီးကဲကိုတင်မော180လုံးကလက်ပေးပြီးနေတဲ့အချိန်မှာခမရဘလို့လက်မျိုးပေးပြီးကြားဖြတ်ဝင်လို့ရမှာတော့လေ။ပြီးတော့သူရဲ့အငဲနှောင်းကိုအိမ်ငှားပေးထားရုံနဲ့ပြဿနာဖြေရှင်းနိုင်မယ်လို့မထင်နိုင်နဲ့အောင်ပြောရင်ရေလိုက်ပြန်သည်။ဒ
ီလိုလူမျိုးကအိမ်တင်မကဘူးအငယ်နောက်မှရှာပေးမှရတော့မှာပြို့အီကွာဒိုကစကားဆက်မပြောနိုင်အောင်ဖြစ်သွားသည်စဉ်းစားကြည့်အချိန်နဲ့ဒီထက်ပိုဆိုးလာရင်ဒီနိုင်ငံရဲ့စိတ်ကမ်းလူကြီးကခမည်းအားထက်တောင်ချမ်းသာသွားဖို့ပဲရှိတယ်အီကွာဒိုထူစကားကြောင့်ဟဲဟဲပပယ်ရည်သည်၃ရက်တွင်ပထမဆုံးအချိန်ရည်မိခြင်းဖြစ်သည်ကြုတ်ပြောမယ်ခမရနဲ့ကျွန်တော်စိုက်ဘေးရီးယားသွားပြီးစားမိုင်းတွေသွားထောင်ကမှဒီထက်အကျိုးအမြတ်ရဖို့ရှိနေမယ်ဒီတကားလဲအီကွာဒိုကရဲနေပြန်သည်မလန်မကန်ရှိစပွဲများတွင်ထိုင်နေကြတော့ပရင်တီကိုနှင့်ရိုဒရီဂက်ဝန်တန်းများကမယုံနိုင်သည့်မျက်နှာမျိုးဖြင့်သူတို့ဆရာသမားများကိုလှမ်းကြည့်နေကြသည်ခမရလဲဒီကိုအပူချာမျိုးတော်တက်စီမံကိန်းအတွက်ရောက်လာတာမဟုတ်လားမှန်ပါတယ်ကျုပ်ကတော့ခမရအဲ့ဒီကန်ထရိုက်ရသွားအောင်အတက်နိုင်ဆုံးစူးစမ်းပေးခဲ့ပြီ။ဘာပြောလိုက်တယ်။ဘာကြောင့်ညာတော့။ဘာလို့လဲဆိုတော့အပူချာပြဿနာကခမရအတွက်မရှင်းနိုင်လောက်အောင်ခေါင်းရှုပ်စရာတွေဖြစ်လာလိမ့်မယ်လို့ထင်ခဲ့လို့ပဲဤကွာတော့။အဲ့ဒီခါကျကျုပ်ဖို့ဘရာဇီးမှာအနောက်ရှက်မရှိစိတ်ကြိုက်လှုပ်သွားနိုင်ပြီလေ။နိုင်ဂျီးရီးယားမှာငွေရေးကြေးရေးကြောင့်တခုမဟုတ်တခုဖျက်ဖို့ရှိလာရင်ဘယ်ဟာကိုအရင်ဆုံးသွားမလဲစဉ်းစားလေဒီကလူတွေကင်မွတ်တက်ထားတဲ့မလိုအပ်တဲ့မျိုးတော်ပဲဖြစ်တော်မပေါ်ဗျဘာပြောတယ်မလိုအပ်တဲ့မျိုးတော်ဟုတ်လားဟုတ်တယ်လေအဲ့ဒီတော့ခမားဘက်ကငွေကြိုမရရင်ဘာမှမလုပ်ဘူးပဲပြောအရေးမကြီးတော့ဘူးခမားရောကျွန်တော်ရောသိထားပြီးသားပဲလေဒီလောက်ကြီးတဲ့လုပ်ငန်းကြီးကိုလုပ်ဖို့ခမားမှာရှိတဲ့အတော်ဆုံးလူအယောက်တရာလောက်လွတ်မထားပဲစလို့မရဘူးဆိုတာသူတို့ကိုကြွေးဖို့မွေးဖို့လာစားပေးဖို့အိမ်တို့ဘားတို့ဖန်တီးပေးရအောင်မယ်နောက်ဆုံးပြာကျောင်းတို့ဆေးရုံတို့တောင်စောက်ပေးသင်စောက်ပေးရအောင်မယ်နောက်ပိုင်းသူတို့အခြေတကျဖြစ်လာပြီးမှအစိုးရစီကပတ်စံမရလို့ဆိုပြီးနှစ်ပတ်တစ်ခါလောက်ပြန်ခေါ်ဖို့ဆိုတာဖြစ်နိုင်မလားလက်တွေ့လည်းမကြဘူးခမားသိပြီးသားပါလေဆိုကအီကွာဒိုခွက်တဲဝိုင်းထည့်ပေးသည်တုတ်ဓာရီစဉ်းစားထားပြီးသားပါနိုင်ငံကြီးကထောက်ခံနေတယ်ဆိုရင်တော့ဆိုကဝိုင်ကိုဒီဇိုင်းမော်ချလိုက်သည်သေသွားတဲ့ကြီးကဲလားခမရပါဆိုလို့ရဲဆိုတာကြုတ်သိပါတယ်ခမရအန်စာကစားဘူးတယ်မဟုတ်လားကစားဘူးပါတယ်ဘာလို့မိတာလဲကျုပ်ကဒီမှာရှိတော့ငွေလေးပါလေးရှာမလားလို့ပါဗျာဒါဆိုလဲကျုပ်ခန်းကိုလာခဲ့လေဗျာတခုတော့ပြောထားမယ်ကျုပ်လူတွေကိုတော့အမြဲလိုနိုင်နေကြတော့တမင်ရှုံးပေးနေတာနေမှာပေါ့ရိုဒရီဂက်စ်ထိုင်ရာကထပြီးလက်ကြံဝိုင်ပလင်းကိုခေါင်းမကင်ကနှစ်ယောက်သားရီရီမောမောစားတောက်ခံမှထွက်လာကြသည်နောက်ပိုင်းနှစ်ယောက်သားနေ့စဉ်လိုအတူထိုင်ရဲစားတောက်ကြသည်တပတ်တွင်းမှာပင်သူတို့ဝန်ထမ်းများလည်းတစပွဲတည်းထိုင်လာကြသည်အီကွာဒိုစားတောက်ခံတို့လက်တိုင်ပင်မစည်းပဲရောက်လာပြီးမယ်နွယ်ကရှက်အင်းကြီးကိုနှစ်ပေါင်းများစွာတွင်ပထမဆုံးချိန်ဝစ်လာတတ်သည်နှစ်ပတ်ခန့်ကြာပြီးနောက်သူတို့နှစ်ဦးသည်စပွဲတင်တက်နစ်ကစားခြင်းကြွေအံပစ်ခြင်းပိုကာကိုတက်မှတ်ရင်ဒေါ်လာ100သတ်မှတ်ကကစားခြင်းတို့ပြုလုပ်ကြသည်အီကွာဒိုနေ့စဉ်ရှုံပြီးဒေါ်လာ100ခန့်မယ်ညွယ်ကိုပေးရန်ကြွေတင်နေသည်မယ်ညွယ်ကလည်းဟိုတယ်မြောက်ခန့်တွင်ထားသောအကောင်းဆုံးဝိုင်ဖြင့်ဧည့်ခံသည်ဒူပိုမူကြီးတင်ကာကိုနိုင်ငံအနှက်ခုနေရဒီနေရတွေ့မြင်ခဲ့ရသူနိုင်ဂျီးရီးယားနိုင်ငံသား4000ခန့်ရှိတော်လဲယခုထိဖမ်းဆီးနိုင်ခြင်းမရှိသေးသမရသည်ပြောခဲ့သလိုလေးစိတ်သည်ပိတ်ထားဆဲဖြစ်ပြီးတယ်လီဖုန်းနှင့်ဂျင်းနန်းကိုပြန်ဖွင့်ပေးသဖြင့်အီကွာဒိုဘရာဇီးနှင့်ဆက်သွယ်ခင်ရလာသည်သူညီကိုများနှင့်ဇနီးဖြစ်သူသည်နာယင်မလက်ဆက်သွယ်ပြီးတနည်းနည်းဖြင့်ပြန်လာရန်တောင်းပန်နေကြသည်သူမရှိသောကြောင့်ကဘာတဝမ်းသူတို့လုပ်ငန်းများဆုံးဖြတ်အတည်ပြုစရာများမှာဆိုင်းငံ့နေကြရသည်ထို့သောအီကွာဒိုလဲဒင်ကာလွတ်နေသည်မြလေစိတ်ကိုပိတ်ထားစေဟူ၍သာပြန်ဖြေနေရသည်အင်ကာနေတညညစာစားနေစဉ်ဘာကြောင့်ကဘာဖလားတွင်ဘရာဇီးရှုံးနေရသည်ကိုတကူးတကရှင်းပြနေမိသည်မန်နျွယ်သည်အီကွာဒိုပြောသည်မှာမဖြစ်နိုင်အကြောင်းစုံမသိဘဲတစ်ဖက်သက်ပြောဆိုနေခြင်းဆိုပါပယ်ချသည်ထိုအကြောင်းမှာသုံးပတ်တွင်သူတို့နှူးအကြပထမဆုံးချိန်သဘောထားကွဲလဲသည့်အကြောင်းအရာပင်ဖြစ်သည်ဂျ
จ้ากาโรพยากูหลบพี่อะไรกาซาโลจ้าหนูโซจินต์พยาพอเตวูแม่เนี่ยจ้าเขมยาปิดเปลี่ยวหลุมยาอุลีบอลลูนต์มาเรื่อยกูยุ่ยไปอะไรตัวเรื่องที่กาเวเอรีลูเรื่องเขมยาเราบอลลูนจ้ามาตีอะไรตัวพี่นี่เลยลิโอโก้โก้ต์มาเนี่ยกันนี่เพ่โก้มาทั่วเต็นะบลูเว็บพี่พี่พยาแม่เนี่ยก็อาจินตินาโก้บาลูชงกี้อะไรเลยจ้าตัวเรื่องนี่เรื่องเขมมีรอลูเว่ดากูติงก็จะยุติหลับพยา กูรู้จริงทบปากสายไหมทบปากไหนมาพี่มาอ่ะได้ไหมไม่ใช่หรอพี่จ้าตัวเองอ่ะก็พาวมากางส่งขันเสกสานายเนี่ยเต็มไปหมดถ้าสู้กับยาซีโร่ซีโร่เนี่ยต้องยึดพิเศษจริงหรือเปล่าเบี้ยละทุกเช้าเนี่ยอีกว่ารู้อีกกูยี่ยาชิยาวลาบีเสียจะเสียละสู้กับสู้ยังโดนยันเบี้ยพี่ตัวกูใส่จริงเลยดิเอ้ยเปล่าเลยมาเนี่ยเลย บราซิลก็ยืนที่จีนันคู่เวลาลูกบาสยาอีกว่ารู้จีนันเป็นมาไปกูพัลไลกาเมนูกูขนาดเราคุ้นอยู่อันเดียวบีไทยามาทัดดีซาดาวแข่งกูเช็ดเวลาใจหน่วยอีกว่ารู้ลูซักคนเดียวดีซาเลสามยาทากาตูน่ากับแม่กันนั้นทัลไลลาจัดดีจังวันนั้นยาแค่ในยาวเนี่ยนี่จ้าบีแต่แค่เราคงไม่เว้นไทยบีจีนันกูตีชาพัดดีแต่แค่เราแต่ไม่จ้าเอาได้ใส่เนี่ยดี แผ่นเนี่ยลากูสเตรนิมยาจังอจินจ่าในเกดิโกชัดเจนยิ่งสามีดีจีนันดีนี่พี่ตัวกาลูสทำมาพี่บีบราซิลเนี่ยเม็กซิโกกูพาวลงนี่ชิลันด้วยอเมริกันและซิมันเก่งจังพี่ดีปรินดิโกดีอเมซองกูพี่ยุ่ยพาวลงนี่ไปงูดาวอยู่มีสูงกาเดนนาเดนตัวเงี้ยดีทุกเดนนาด้วยมันเนี่ยเพียงเองการนี่ดีเลยน่าสงทาบีเป็นอาม่าแข่งจะเดนตัวเงี้ยลงนี่ดี นี่ที่อิงการนี่กูพี่นี่แม่อีกว่ารู้ลงว่าไม่ได้บีน้องนี่นี่เลยเรื่องเพศสาวสาวแดงกูตุ่มเล็บแม่ทุยามะแม่แม่มีรอบีภาพจะต้นอาชีพรู้เป็นคู่ดูบราซิลกับอาม่ากันบีเมสระเอฟเรดูเนตบอดูทับิดาลีงามาชีเลยกาลูสกับบาลูเล็บแม่ทุลุมยามาเลยอากูกับเม็กซิกันด้วยกับอาม่ากันจะต้นอาจับกันทรายกูยามบีบุลงนี่เลย แล้วทำไมชีเรลไว้กันเลยกูมันนี่จะคุ้นเรื่องส่วนยังแอนดี้เนี่ยลูกอาม่าเขามันพี่ไหนเนี่ยมูอ่ะตีใส่กูสามยันนักคนเนี่ยมาพัจจิบาสยาอีกว่ารู้ดีชัดเจนสามยันนักเนี่ยกูแล้วรอจีดีตุนี่ดีไว้กูแต่ไหนส่งปุ่นยันปุ่นยันลูกแค่บีบีกูพายยันตีลายดียี่เกี่ยสามาเอ็นเรตเตอร์ขาจีลาโตอพยูจีดูกูลูกอเมียจ้าเนี่ยดีเนี่ยเป็นลูกใหญ่เลยทุนี่ดีเนี่ยบ้านยามาชาละ ยังคือเม็กซิกันสุยาดีการทรายกูลอยไปมาและแข่งในนี้ในงานกาที่มาอยู่เซาโลเยโกมันนี่จะคู่เนี่ยผู้ด้วยยันต้องโซนี่ดีทั่วทั่วอุบลเนี่ยจ้องเวมีตบหัวดูซาเจโกมันนี่แทนดีเลยมาได้มีเต็มตัวยามีเมนูที่มาขนาดนี้เจ้าเดี๋ยวบีซาดาวแข่งดูเดียวเทตัวลากันดีโรดิเกสจะเปิดชียาตัวที่ตัวยาเดียนลาโตอีกว่าดูกูเก่งแค่ไหนดีขมยาจีอาร์พี่จะมาเจอหนีบ่ไหม เฮ้ยเดะถ้าเขาทำแพ้จีรอเม็กซิกันเขาเนี่ยก็ตะโกนเดียร์จะทำอะไรล่ะเพราะยังจีนังอีกว่ารู้ทันยันไปดีตรงกับตรงปาร์ตี้นี่ลูกอีกว่ารู้ดีซีบีอาร์สุดเลยลูกโลกงานเป็นลูกว่าไม่สุดละสิอาจีลงนี่จะรอจีนันเปลี่ยนใจเลยสามาดีงาก็กบ่าวมาจีซงสาวลูกยี่กงนี่จีลงงานยี่เอ็งโอเคท่า เมนูยังต้องสามยาเลยสิ่งนี้ก็ทบทวนมาลุ่มยาวเลยนี่แม่สุ่ยงั้นยังมาตาสีบุญเนี่ยยังจะขนาดจ้ารอลูกแล้วงั้นหนูอยากอาลองสาวเส้นเต็มเพียงนี่เลยเช่นจ้ามาตรวจดูน่าทัดเดนดาร์คุทักขอบุสระอัดดอกูน่าจ้าเลยบีดาวขมยาเลยดีบาร์เลยขมยาเปล่าเช่นไหนเราบาร์เลยดาวเป็นแม่ตรวจไปกับสายทางเลยเจ้าอยากเช่นนี้งูยกงดีเว็บยาดีดอกจนเราตรวจเยอะเลย ปาร์ตนาเดียวใช้อารมณ์มาเว่ที่ลูกเชิงดูด้วยมาขมยาบลูลูชาลูด้วยมาเลยยามาบาลีประตูร้องอีกว่าดูดิสลูฟิอาดีแต่สักการ์ลองต้องเนยเนบีมาขมยาเป็นเมนูจะน้องกูโรดริกัสอินเตอร์เนชั่นแนลเอ็กซ์เอโกอเมซอนแลนด์การ์ไฟเบรงาเซย์ยากันน้องจูอเมียชิเมปาร์ตนาพี่และแคมโบการแลนด์จะมาเลย เมนูรูดิกัสดีอีกว่ารู้มอจิไลดีตู้ใส่ด้วยยังคือ
ပထမဆုံးချင်းသူ့ပြိုင်ဘက်နောက်ခြေလှမ်းကိုကြိုတင်မခတ်နှမ်းမိုင်ပဲဖြစ်ခဲ့ရပြီကိုသိလိုက်တော့သည်အေးလေစပွဲတင်တန်းနက်စ်မှာခမားကြုတ်ပေါ်တင်ခဲ့တဲ့ဒေါ်လာတစ်သန်းတော့ပြန်ရခောင်းရဲလို့ယူဆလိုက်ပါပြီနှစ်ဦးစလုံးပြန်တူရဲလိုက်ကြသည်ထို့နောက်ရိုဒရီဂတ်စ်ကထိုင်ရမှထားလိုက်ပြီးအီကွာဒိုရီလက်ကိုအားရပါရဆွဲနှုတ်ဆက်လိုက်သည်ဒီစီဗီယာလည်းစားတော့ခန်းထဲမှကမန်ကနန်ပြန်ထွက်လာပြီးဂျီနန်တဆောင်အမြန်ကြီးကမန်နေဂျာကိုပို့ခန်းလိုက်သည်လက်ခံကြောင်း50ရာခိုင်နှုန်းပါတနာသည်Rodriguez International ဆောက်လုပ်ရေး XA Brazil လို့ကျွန်တော်ဒါကိုကျေနပ်ရလိုက်ရင်ဥပဒေအရခြိပြီးတုပ်ပြီးဖြစ်ပြီးသွားပြီဆိုတာဆရာသဘောပေါက်ပါတယ်နော်ပို့တာပို့လိုက်စမ်းပါကွာ Iguaro ဒီစားတော့ခန်းသို့နောက်တစ်ကြိမ်ပြန်ရောက်လာသည် Manuel လည်းဟိုတယ်ရှိအကောင်းဆုံးဝိုင်ဒပလင်းကိုမှာလိုက်သည်နောက်ထပ်ဝိုင်ဒပလင်းထပ်မှာလိုက်ချိန်တွင် Iguaro ၏ကိုရီးအရာရှိကျေနပ်နှစ်ဆောင်ကိုကင်၍ရောက်လာသည်တဆောင်သည်ဘန်ကိုဒိုဘရာဇီးဘန်ဥက္ကဋ္ဌမှဖြစ်ပြီးနောက်တဆောင်မှာကာလို့စ်တာမှဖြစ်သည်နှစ်ဆောင်စလုံးသူ၏ပါတနာရွေးချယ်မှုပေါ်နောက်တစ်ကြိမ်ထပ်ပြီးအတည်ပြုပေးရန်တောင်းဆိုထားကြသည်အီကွာဒိုဒုတိယဝိုင်ပလင်းအဖုံးကိုဖွင့်လိုက်ပြီးသူ့ကိုယ်ရေးအရာရှိကိုလှဲ့မကြည့်ပဲဟုတ်တယ်လို့ထပ်ပြောလိုက်ကွာပြီးတော့ဒီညဖို့ငါတို့လာမနောက်ချက်နဲ့တော့ဟုတ်ကဲ့ခင်ဗျာဆိုကဘာစကားမှထပ်မပြောတော့ပဲကိုရေးရရှိလဲလဲထွက်သွားသည်ထိုညကဘဲချင်းအိယာပေါ်ရောက်သွားသည်ကိုနှစ်ဦးစလုံးပြန်သတိမရကြတော့သို့တော့နှစ်နှစ်ချိုက်ချိုက်အိမ်မောကြသောဒီစီဗီယာကိုကိုရေးရရှိကမနဲ့စောစောစီစီအိယာမှနှိုးလိုက်သည်အီကွာဒိုကပြောလာသည့်တည်င်းကိုခဏအတွင်းအပြေးဝါနားလဲလိုက်သည်ဒူပိုမှုကြီးတင်ကာကိုကာနိုအရက်တွင်မနဲ့၃နာရီခန့်ကလက်ရဖမ်းဆီးရမိပြီလေးစိတ်အားလုံးပြန်ဖွင့်ပေးလိုက်ပြီးဆိုတော့တည်င်းဖြစ်သည်အီကွာဒိုဖုန်းကောက်ကင်ပြီးခဏန်းသုံးလုံးကိုလှည့်လိုက်သည်မန်ညွယ်ရင်ခင်ဗျာတည်င်းကြားပြီးပြီလားโอเคဒါဆိုလဲကျွန်တော် 707 နဲ့ပြန်လိုက်ခဲ့တော့နှုတ်မို့ဆိုပြန်ထွက်ဖို့ခင်ဗျာအတော်အချိန်ကြာအောင်မှာနောက်တစ်နာရီလောက်အောက်မှာခန်းမထဲမှာစောင့်နေမယ် See you 7:45 မိနစ်တိတိတွင်အခန်းတကားကိုခတ်တွတ်တွတ်ခောက်တန်ကြားရသည်အီကွာဒို၏ကိုရီးအရာရှိသည်တကားကိုဖွင့်ပေးလိုက်ရာသတိနေထားဖြစ်ရက်နေသောဘုံမှုကြီးအာစမင်ကိုတွေ့ရသည်သူသည်အာနာမသိမ့်မီနေများအတိုင်းပင်သူ့လက်ထဲတွင်စာတစောင်းကိုင်ထားသည်အီကွာဒိုစာအိတ်ကိုဆွဲဖွင့်လိုက်ရာနိုင်ငံတော်အကြီးအကဲသည့်ဘူချုပ်ကြီးအိုဘာဆန်ညိုနှင့်နေလယ်စာတူစားရန်ဖိတ်ထားသည့်စာဖြစ်သည်ကျွန်တော်တောင်းပန်ပါတယ်လို့ခမရဲ့တမရာကြီးကိုပြောပေးပါဗျာပြီးတော့ကျွန်တော်တို့နိုင်ငံမှာအရေးတကြီးလုပ်ရမယ့်အလုပ်တွေရှိနေလို့ပြန်ရမယ်ဆိုတာလဲကျေးဇူးပြုပြီးရှင်းပြပေးပါဘုံမှုကြီးသည်စိတ်မသက်သာဖြင့်ပြန်ထွက်သွားသည်အီကွာဒိုနိုင်ဂျီးရီးယားရောက်သည့်ပထမဆုံးနေ့ကဝတ်တော်ဝတ်စုံကိုပြန်ဝတ်သည်ထို့နောက်ဓာတ်လေကားဖြင့်အောက်ထပ်သူဆင်းလာရာဧကန်းမှတွင်အသင်ဆောင်နေသောမန်ညွယ်ကိုတွေ့ရသည်မန်ညွယ်မှာတီရှပ်နဲ့ဂျင်းပင်ဝတ်ထားသည်ဥက္ကဋ္ဌနှစ်ယောက်စလုံးဟိုတယ်မှအတူတူထွက်လာပြီးရှေ့ဆုံးရှိမာစီဒီကားနောက်ခန်းတွင်အတီးတီးဝင်ထိုင်ကြသည်ထို့နောက်ကား6စီးစလုံးလေစိတ်ကိုမောင်းထွက်လာကြသည်ယင်မောင်းနှင့်အတူရှေ့ကထိုင်လျက်လိုက်လာသောဗိုလ်မှူးကြီးသည်ကားနောက်ခန်းရှိဧည့်သည်တော်နှစ်ဦးကိုလမ်းတစ်လျှောက်လုံးစကားတစ်လုံးမှမစခဲ့ဘရာဇီးနှစ်ယောက်လုံးအမေဇုန်လမ်းစီမံကိန်းအကြောင်းနှင့်ထိုလုပ်ငန်းအတွက်ကုမ္ပဏီနှစ်ခုမိတို့ဝေခွဲလုပ်ကိုင်မည်အကြောင်းကိုပြောဆိုဆွေးနွေးလာကြသောသူ့သမရာကိုပြန်ပြောနိုင်ပြီလိမ့်မည်အလားတုံးကလိုအကောက်ခုံကိုဖျက်ဆီးရမလို့နှစ်ယောက်စလုံးသည်နိုင်ငံအတွင်းမှသူတို့ကိုယ်ကလွဲ၍ဘာတကူးမှမသေးယူခဲ့ကြကားများကအပြာနှင့်ငွေရောင်တုတ်ထားသည့် Boeing 707လေယာဉ်ကြီးပေးတွင်ထိုးရလိုက်သည်ကုမ္ပဏီနှစ်ခုစလုံးမှဝန်ထမ်းများလေယာဉ်နောက်ဖက်လေကားမှတက်သွားကြသည်ရှေ့ဆုံးကားရှိတက်ချက်ကြီးသည်ကားထဲမှထွက်လိုက်ပြီးဥက္ကဋ္ဌနှစ်ဦးကိုလေကားမှတစ်စက်ပင်ရင်ဦးပိုင်းလှေကားပေါ်သို့တက်နိုင်ရန်နောက်ကားနောက်ဖက်တကားကိုဖွင့်ပေးသည်အီကွာဒိုကားထဲမှထွက်လာချိန်တွင်ယင်မောင်းနိုင်ဂျီးရီးယားတက်ချက်ကြီးကအကြအနအလေးပြုပြီးယခင်တစ်ခါကကဲ့သို့ပင်ဖြူဖွေးကြီးမားသောသူ့သွားများပေါ်အောင်ပြုံးပြသည်အီကွာဒိုဘာစကားမှမပြောတက်ချက်ကြီးကလူကြီးမင်းနိုင်ဂျီးရီးယားမှာရှိနေတော့လုပ်ငန်းကြီးတစ်ခုအတွက်သဘောတူညီမှုရခဲ့ပြီလို့ကျွန်တော်မျှော်လင့်ပါတယ်ရင်ကျေးတိမ်မွေးစွာပြောလိုက်သည်
A quiver full of arrows with two to bounce up, the coop go, then so the. Nasin to bounce, Jesu to Marishan.